ไม่ได้เลยไม่รู้ก็จะเอาตะล้ามาเนาะเออถ้าจะเข้าอ๋อทีนี้กูจ้องตั้งแต่ไหนมาไม่รู้อ๋อจ้าเจนเลยจ้าเจนอ่ะเอาเลยเอาเลยเอาเลยจ้องตั้งแต่เอาเลยไม่รู้ไม่รู้ว่ากูกันเลยเปลี่ยนเปลี่ยนแล้วเรายังไม่รู้ว่าทำไมยังจ้างเลยเนี่ยไม่เข็นเลยว่าเลยเจ้าเจ้าลี่เนี่ยบ้านนี้ไม่รู้อะไรไม่รู้อะไรสักอย่างน้าท้องเนี่ยมีเลี้ยงมาเลยสมัยเราเออชื่อเนี่ยไม่ใช่มาวชื่อมีกังพันธ์ในตาดมีส่วนเล็กๆอยู่ในนั้นใช่ไหมเจ้าหน้ามีกังพันธ์ในตาดีมาแต่ไม่เจ้าหน้าที่แกเปลี่ยนยาเลยมีสมัยอยู่จะไม่สุขเหมือนเราได้ยังพูดถึงมาเลยไปเอาเจ้าลี่เนี่ยมาปัตตาบุรุษได้ยังพูดถึงมาเลยเอ็งเลยจะดูยังเนี่ยคนนู้นนั่นเจนี่ ชีวิตเดียวมันไม่ไปได้พอแล้วตอนนี้เลยลาเกี่ยวกันเนาะไอ้เจ้าคนนี้เนี่ยไม่อยู่ติดนี่มาแล้วเจ้าเนี่ยเนาะ ใช่ไหมชิโร่ชิโร่ก้าวตัวก้าวมาเจนน้องเลยอะชิโร่เนี่ยเลยกูตั้งใจนี่ดูอย่างนี้มาเป็นเส้นหัวก้าวมาโตจังเงี้ยรู้ว่ามันต้องตีออกอย่างนกข่าวเลยเส้นมีอยู่บ้างอย่างก้าวเลยมันยันว่าหูรู้ว่าเราทะเลสีย่าเหมือนกันจุดตาจีวะนะเดี๋ยวเดี๋ยวนะเดี๋ยวไม่เดี๋ยวนะ ใช่มากาเปียดาวจังจิวเปียวเทมบงจูดานเนี่ยมาเปียวจานี่มันโทรศัพท์จีไรแล้วเปียดีเอ็งว่าโซโซเป็นเปียร์หรอมั้งเอ็งเดินน้องจันเนี่ยเนี่ยมีสุดาละที่มาอภูริเที่ยวมีเนี่ยเช่นกาวเพลวีมาฮะกาตัวกาลมาจันเงาสาวแล้วบลูลุกจีนว่าเพลวีลุยามาเนี่ยเช่นแต่เนี่ยเปียดาวจะมาไม่ติดเนี่ยเช่นเช่นเลยเหรอเก๋จีนว่าจะมีเปียดาวมาหูจ้ะแม่ลี่จีนว่าตัดติดยาม แม่ก็ชิโนมาไม่เลยเด็กมาม่าเมาเดียวจังชิวจะมาก็ไปเอาจะมาเจ้าคนเมียเมื่อกี้เนี่ยเจนี่ยังจูดาจ้าเลยนี่แล้วนี่เองมาเชื่อคุณเล่าเรื่องเล่าอย่างกันอันนี้ฉันจะไม่เอ๊ะฉันไม่เนี่ยมาชิโนมีเยาวัยเนี่ยจูดาวิลเข้มเลยด้วยทีนี้จะนี่น้องกูก็มองนี่อยู่เนาะเฮ้ยฉันนั่นเนี่ยไม่อ่ะกูตีซะ ว่าไอ้ที่ฟูดี้อะอาคิดแต่เนี่ยฉันเอาไม่ยื้อไอ้เวชูซาวิลเราเข้มเลยด้วยฉันเอาฉันเอานี่เฮ้ยที่นี่จะมาทุ่งสันนั่นลุงยังเนี่ยจงจงได้ได้ใส่ไหนเพชรใช่ไหมมาเอ็มยี่ มีอะไรตัวมีอาบูจะสูงมีเดียวเฮชิโร่ได้ไหมเนี่ยเจ้าตัวมีมีสิ่งที่เป็นอย่างนั้นตัวรู้กันที่เราเนี่ยสิ่งชั่วตัวนี้เราไม่เทียมตัวมีเลยน่าวชิงกับผู้เสพอยู่จู่จ้ามาเลยมีแต่มีเลยอ่ะไอ้ยิ่งยิ่งอยากจ้าเลยชิงกับตัวมาตัวนั้นยุ่งกันแค่เดียวที่อยากจ้าเนี่ยอยากเก็บสักคนอะไรตัวมีเลยตัวนี้เนี่ยชอบไหนมาสิ่งก็เอง โอเคไหมตัวมีตัวที่ชอบชอบมากเลยตัวมีตัวที่ชอบชอบมากเลยโลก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 
사연을 내일 내려.
ลาเมียงเมียงโตชูตวาเมเอ็งลีนะที่สังเบงลีสิโลเยลูยากีกูตวาอือฮึเจ็งก็เลยชมอ่ะเมียงมองมีปอนอดูดูตอนไม่เฮาลาเจ็งมังมังปันดายอกอีปูเลยที่สังเบงลีสังกาลีเปียวยายิงจวาเลยเจ็งมังจะเปียร์บอกใครกันลาปามีใจเมียงที่สังเบงลีเมียงเมียงดีเวท่า ဟောသမီးလေးတောင်နိုးလာပြီကိုသမီးရေမိမိချင်းနဲ့အတိုင်းပဲရဲလိုက်ကြတော့ဇလန်းစလာပြီသွားသူပန်းလေးလာချသွားတယ်ဆန်းလေးရလာကြတယ်အော်မှာကပ်ပြားလေးလည်းပါတယ်ဘယ်ဖပါသမီးရေရှောက်ကြားတွေကိုတတိထားဖို့အလွယ်တကူမယုံဘူးပဲမိမိကတတိပေးတာပါဒီထဲမှာဘာတွေပါတယ်ဆိုတာတော့သမီးလေးသိချင်မှာပေါ့ဖပါဖပါ ဖျားကြီးနင်းစီကိုကြိုက်တဲ့မင်းလာတယောက်အတွက်နန်းနေခင်းနဲ့တင့်နေမဲ့လက်ဆောင်ဟာမင်းစီမန်းနေမဲ့တင့်နေတဲ့ချင်းလို့ပါဖျားကြီးနင်းစီဘန်းနေမြင်တာနဲ့ငါရှင်နေရခုံနေပါလားဒါဟာပြည်သားကြီးရာဆွဲမှာဘယ်လို့မှမဖြစ်တဲ့နဲ့ကိစ္စပဲငါနင်းစီကြိုက်တာကိုရဲလိုက်ကဘယ်လို့သိနေပါလဲ ကျွန်တော်အဲ့လေကြီးကိုပြရတာကိုယ်ကသိနေလို့ဆန်တော့ဆန်တော့ရှီကိုလန်ကိုတော့ရအောင်ကောင်းမယ်ကျွန်တော်ဟုတ်ကဲ့ကျွန်တော်သွားမယ်လမ်းရတယ်ဒီအိုင်းနောက်ကိုလမ်းမယ်လမ်းဖြစ်နေလို့ဘယ်ရည်သွားမယ်လမ်းနဲ့ကျွန်တော်သွားမယ်လမ်းဖြစ်နေတယ်ကျွန်မမနှောက်ရှက်ပါနဲ့နော်ကျွန်တော်နှောက်ရှက်တာမဟုတ်ဘူးကျွန်တော်ရိုးရိုးသားသားနဲ့ပြည်သားကြီးကိုခင်ကျင်လို့မိတ်ဖို့ကြည့်ရှင်
ဆိုတဲ့လူကကျမကိုနှီးညွန့်ညွန့်နဲ့ချင်းကပ်နေပြီပြရိုက်ပြရိုက်ကျွန်တော်ဘေးနားမှာရှိနေတယ်ဆိုတော့ပြရတယ်လားဟုတ်တယ်ကျမမိနေတယ်ဘာဖြစ်လို့လဲဆိုရှင်းတဲ့စိတ်ဝင်စားဖို့ကောင်းတဲ့လူပြောင်းကျမစဉ်းစားမိတဲ့အတွက်တော့ရှင်းဆက်မလိုက်နဲ့နော်နားလားလေအေးကျွန်တော်လည်းစိတ်ဝင်စားမဲ့လူကြောင့်ဒီကကျွန်တော်သိကြမြောက်အချိန်လေးအများရှိတယ်အချိန်ကတော့ကျမပြောပြမယ်လေကဲကျမသွားမယ်ဘယ်တော့ပြောရင်ရှင်းနေဘုရားသားနဲ့ရဲတိုင်းဟုတ်လားဟုတ်ပါနာမည်ရလဲဦးတောင်ယောင်နဲ့ဟဲ့ဘုရားသားနဲ့ရဲတိုင်းကဦးအောင်ခန်းရဲ့သားလေဟာမိကိုယ်မှာအရင်ခေါက်ကဟဲ့အရင်အဲ့လေဟဲ့တူလည်းမတူနော်ဟဲ့ဖေးသူပါမယ်ဟင်းသူ녀ကဖေးသူမိခွဲ့လူဟင်းဦးအောင်ခန်းအားရဲတိုင်းရဲ့အမေကိုကြောက်ငူးတောင်းလို့လက်ထပ်ယူခဲ့တာတဲ့သူကဘုတိသားရဲ့အမေကိုကြောက်သူ့ရဲ့မိဘတွေကအကျဉ်းပေးစားလို့သူကလက်ထပ်ယူခဲ့တာဟင်းတိတိနင်ကသိလိုက်လားသိရပါဘောသူ့မြေစိတ်ပွဲသားလေဦးအောင်ခန်းရဲ့မိမ녀ကအမလီသူတို့နှစ်ယောက်စိတ်လေးကိုအတင်းလူဝဲနဲ့သူတို့ရဲ့နှစ်ယောက်တယောက်နဲ့တယောက်အတင်းတွေကိုလေပြောရင်းနဲ့သူတို့ရဲ့အိမ်လေးကိုငါတို့ကသိထားဟာဘယ်လိုဖြစ်တာလဲမမကြီးမမပဲခြေစာစီးကျင်နေဆိုလို့အင်းရကားကိုအလိုက်ပြီးပြီးလဲတာသုံးလေးလာပဲရှိသေးတယ်ကျမမဘာမှမောင်ရှိရှိဝေးဝေးပြောမနေနဲ့မမခြေစာစီးတာတွေ့လို့ဟိုကောင်မကလည်းလိုက်စီးနေတာပဲမလားဒါကြောင့်မောင်ကားလဲခိုင်းမဆိုင်လိုက်တာမမရဲ့မဆိုင်လိုက်တာမိခင်ခြေစာစီးတာနဲ့မမခြေစာမစီးတော့ဘူးလားဒီလိုလားလိုက်ပြိုင်နေမယ်ဆိုရင်တော့ဘယ်တော့မှသုံးမှာကူမဟုတ်တော့ဟမ်အဲ့ဒီလိုပြိုင်အောင်ဘယ်လိုလုပ်ခဲ့တာမောင်မဲလုတ်ခဲ့တာမဟုတ်လားဓမ္မမမတို့ကတော့လုံးဝအညံ့မခံဘူးနော်မမမရှိရင်တောင်မှအဲ့ဒီလိုဆက်နိုင်သွားဖို့လို့တားကိုပခုံးပြောင်းတောင်းဝန်ပေးခဲ့မယ်ကြားလားသာစိတ်ချပါမြတ်တားရဲတဲ့ကိုငဲနိုင်ပါဓမ္မသားမမေတို့ခြေစာရှိရင်အဲ့ဒီကောင်မလည်းခြေစာလိုက်စီးတယ်အဲ့ဒီလိုမမီကိုတန်းညိပြီးပခုံးရင်ရှင်းလာတာကိုလေမမီလုံးဝအညံ့မခံနိုင်ဘူးသိနေပြီးမခံနိုင်ဘူးသားမင်းလည်းကသူ့ကသူခြေစားစီးတော့ဘာဖြစ်လဲတအားခုစီးနေတဲ့ကားလည်းသူတို့လည်းအများကြီးမော်တော်မြင့်တယ်
ဘာမှဖြစ်စရာအကြောင်းမရှိပါဘူးဒီနေ့ဆယ်လအောင်စင်နေထွက်တယ်သားအောင်တယ်ဟာဘယ်ဆိုလို့လဲကွာငါသားကနှစ်ချင်းပေါက်အောင်တာပဲဟုတ်တယ်မေခင်သားပါသား40ပါတယ်တက်တက်ဆိုတက်ဖို့အမှအပြည့်ပဲဟုတ်သူ့သားကတော့ 3D ဝါဒီတက်ပြီးတော့မေခင်နဲ့တော့ဘယ်လိုဖို့ရမှာပါကဲသားအောင်ဘယ်လိုစိတ်ကူးထားလဲစိတ်တက်ကတူပဲတက်မှာမဟုတ်ဘူးခင်ကျွန်တော်ဝါဒီတက်ပါတိစက်လိုပဲအခီယူပါကောင်းတာဗောသားရဲ့အဲ့ဒါဆိုရင်ဖို့တေစားတဲ့သားအတန်းထဲမှာရိုးတွေပုံမြင့်နေမှာဟုတ်ကဲ့မင်းကပြင်ဆင်မရှိခလေးတွေပညာရေးလိုက်လျှောက်ပြိုင်နေပြန်ရမှာပေါ့ပြန်ရမှာပေါ့မေခင်သားမမကြီးသားထက်အမြဲတမ်းမြင့်နေရမယ်မေခင်သားမမကြီးသားဘာတော့မှမကြောစရာဘူးဟွသားစစ်တက်ကတော့တက်ဖို့အမှအပြည့်ဝရရဲ့သားနဲ့ YD တက်မယ်ဆိုတော့ဘလောက်ကုန်ကြီးပြကောင်းလဲလို့ငါသားဒွေဟွဟိုသားတငယ်ချင်းစီတော်လိုက်ဘူးလေအောင်ရစီနေတော့တော်မိလိုက်ပါနော်တော်တော်ဟဲ့တန်းနေဟို40ပါလို့လေတငယ်ချင်းတွေကကျွေးပါမွေးပါဆိုရင်လေကျွေးလို့ရအောင်ပတ်စံအလုံးလောက်ထည့်ပါဟုတ်ကဲ့ကျွေးပါလိုက်တော်ကျွေးပါရအေးမင်းကလေတောက်ကိုတော်တော်အလိုလိုက်တယ်စံမွေးအောင်လို့ကျွေးကျင်နေဆိုလေ40စနဲ့ညီကူနေရောပေါင်းပြီးတော့အိမ်မှာပဲကျွေးလိုက်ရတာပဲကွာအလိုတော်မအီးသားနဲ့တော့တွဲပြီးမကျွေးနိုင်ပါဘူးဟင်ဟိုတခါမအီးစိန်တကောက်ဝယ်တော့ကလေမေခင့်တဲ့3ရတီလောက်လေးပုံများသွားတော့အဲ့ဒါမန်တက်နေတာကိုကိုရဲ့ဒါပဲနော်ကိုကိုဟွန်းမာကြီးနှကတ်ထက်သာတဲ့စိန်နှကတ်တရံကိုမေခင့်ကိုအမြန်ဆုံးဝယ်ပေးရမယ်ဒါပဲယုံကြည်ချက်လာရကြရင်ဆိုင်ရှိတော့ရဲ့ဝိုင်းလေးကွတ်တဲ့ဒါလေးရှုံးနေတယ်Yare lo kanya Beju ga feel like da Chika pe pyan lo Ain ma thwe pyo kwe ga Se se ra mo lwe cha yu Ka pi da Denya re go Chita re la Na te ta shi Shall we save our dear? Raise up, defile something I don't know. Stand alone. Chill with this bottle. Then now, double. Maybe that same nature we go. All of me, chill out if you see.ဝိရနာဝေကုန်နာပေဆက်ဆိုလေဘာဖြစ်လို့ရပ်ဖြစ်လိုက်တာလဲဒုတံပဝင်ညလက်ခံကျွန်တော်ဆန်တန်ကောင်းပါလေဆိုတော့တရားစွနေတယ်သမမပြရနေရလဲနောက်တက်တာပဲသမတကယ်ပြောနေတာအချင်းတန်ကြာသမမနေနိုင်အချင်းသားထောင်အယံဝသနာပိုင်းရှင်အဲမကြည့်ဘူးဆိုရင်ကျွန်တော်ကချင်းတက်ဖို့လောက်စပြမင်းဘာရှင်းတော့လဲရောဖြစ်ကြဲဆက်နေတဲ့ချင်းဆိုတာ။အုံးမ။နင်တာပါလားလုံး။အချင်းနောက်ထောင်နေပြေဦးလား။ဟဲ့။ဒီမဆိုးပြတ်နေကွာ။လုံးကအမိတ်ပေးနေ။မင်းကောင်ဘလိုင်းလာပြီးမိတ်ပေးလို့မရဘူးခင်ဗျာ။ဘလိုင်းရတော့လုံးတော့ခင်ဗျာ
မင်းမင်းချင်းတဲ့အတိုင်းပဲသူတို့နှစ်ယောက်ကသမီးကိုဖြူစင်တဲ့မြစ်တံနဲ့ချင်းကတာတော့မဟုတ်ဘူးတခုကိုရှင်ပြိုင်မှုအနေနဲ့ချင်းကတာတော့သိကြနေပြီဒီရောသမီးတခုသတိထားဖို့ပါသူတို့နှစ်ယောက်ဟာအနိုင်ရဖို့သမီးရဲ့မြစ်တာကိုတောင်းခံလာလားတကယ်မျက်နှူးပြီးလက်ထပ်ဖို့ရည်ရွယ်တာလားဟွညာတော့အဖြစ်ယောက်ျားသားများဟာဖအေးရဲ့ဘီဇဆိုတာပါလာတတ်တာပဲမိမိကတော့လေသမီးလေးဟာခလေးစားပြီးအမြဲတမ်းအပြစ်ခင်းစင်နေတာကိုမြင်ရှိနေတယ်သမီးကျုံလုံးမှာသကပုံလေးကိုလည်းမှတ်ထားအောင်လို့တသက်လုံးစိတ်ချမ်းသာခြင်းအချစ်ကိုမရှာပါနဲ့တကယ်တော့အချစ်ဆိုတာတစုံတစ်ယောက်ကိုချစ်မိတာတစုံတစ်ယောက်ကိုဒုထောက်အရှုံးပေးလိုက်ရတာပါပဲသူရဲ့မောင်တရားပစ္စည်းတွေကမောင်တို့မဟုတ်ပါဘူးဒီမိခင်တို့ဟောမောင်မောင်တို့စုချက်နေတယ်နဲ့ပါတို့စုချက်နေတယ်ရော့မမတို့ကတော့အားမမဝင်ဘူးမိခင်မိခင်ဘာမှမဝယ်လာဘူးဆိုတော့ဒီမှာမေခင်ကမေခင်အတွက်ဒီပဲဝယ်နေတယ်ဆိုတော့သဘောလားမဝယ်သဘောလား तू ပြောတာအဲ့ဒီသဘောမဟုတ်ပါဘူးမေခင် तू ကကိုကိုနဲ့ပို့တေစာအတွက်အင်ကြီးဝယ်လာတဲ့အကြောင်းယူယူပြောတာပါဘာယူယူပြောတာလဲကိုကိုရဲ့ဘာယူယူပြောတာလဲကိုကိုမိန်းမကြီးကလေမေခင်ကိုပဲအများနဲ့ပြဿနာရှားနေတာကိုကိုမိန်းမတယောက်ထဲယူခဲ့ရင်ဒီလိုပြဿနာမျိုးတွေဘယ်တော့မှဖြစ်လာမှာမဟုတ်ဘူးမေခင်ကလည်းဒီတပြားဟောင်းကြီးပဲဖွင့်နေတာပဲကွာဒီမှာမင်းသားကမိန်းမယူရင်ဒီအချိန်တို့မြည်ချီနေရပြီသိကိုရှော့စားမှာနော်ရှော့ပါလေကိုကိုရဲ့ရှော့ပါလေသားလေးမျက်နှာကိုထောက်ပြီးတော့လေမေခင်စိတ်ရှော့ရဲ့လို့လေဒီလောက်ထိတက်တန်းရှင်နေတာဗောကိုကိုရဲ့ဒီပြဿနာကလေမေခင်တင်မအိမ်မှာမေခင်တင်မအိမ်မှာဒီပြဿနာရအားလုံးမေခင်တင်မအိမ်မှာတင်မအိမ်မှာမေခင်မေခင်နိုင်ဒါခမေလက်ကတော့စီကံပြီးနဲ့ပေါင်ကြီးတယောက်လာပြေးသွားတာသူ့နဲ့မင်းကတော့ခန့်ဆန်းဆန်းမင်းဗါတဲ့အဲပြတိုက်ဆိုလားညှောစင်ဆိုလားပဲရဲတိုက်ပါဥပမာနဲ့ရဲတိုက်အော်ရဲတိုက်ရဲတိုက်ဟုတ်ပြီသမီးရဲရဲတိုက်လေပြေးလာရဲလာရဲလာမနေ့ကမင်းမင်းနှလုံးကပြန်ထနေလို့ကြောင်းဝင်လာနိုင်တယ်ပါပြတိုင်းမျက်နှာလေးကိုမမြင်ရလွမ်းလိုက်တာဗျာဒီနေ့ကလေးမတွေ့ရတယ်ကျွန်တော်တော့အရင်လွမ်းတတ်နေပြီဒီနေ့ကျွန်တော်အကြောင်းကိုလာခဲ့မယ်ရဲတယ်တသက်လုံးစိတ်ချမ်းသာခြင်းအချစ်ကိုရှာပါလေတကယ်တော့အချစ်ဆိုတာတစုံတစ်ယောက်ကိုချစ်မိရတစုံတစ်ယောက်ကိုတို့ထောက်အရှုံးပေးလိုက်ရတာပါပဲသူရဲ့ကျောင်းကလေးဆောက်လို့ကောင်းရလားလေမောင်ကြိုက်ကြမှာတည်လို့လေမကိုယ်တိုင်ကပင်မကမီမော်နယ်ကတော့ဖွာထားတာမမကြီးရဲ့စေနာနဲ့ကြွေးတာပဲဘာပဲဖြစ်ဖြစ်ဆောက်လို့ကောင်းတယ်Hello? Okay. Oh, she got it. Come on, come on. Huh? Oh. Hello? Huh? Oh, hey.
ตั้งกูเตชินเปลี่ยนละไงเว้ยฮะมองทําไมซ้าพี่ไม่ตั๋วอูล่ะมองเว้ยบ่ผิดหรอกเลยเมฆินกว่าอะแต้ตันผิดหรอกเอ้าอะเมียนๆไงบ่ากูตั๋วมั้ยเนาะผิดเลยอ่ะแต้ตันขณะๆเปล่ามาเปล่าจิ นี่ก๊อปปี้การ์ดเข้าแล้วเว้ยว่ะนี่จะได้ก็ ตัวนี้ก็จะมาตัวนั้นเนี่ยพยายามจะหนีจากเนี่ยดูครับอืมมันไม่ใช่ผิดชินเนี่ยเอซิสเนี่ยเออนี่เนี่ยจะมาเสียเลยเนาะต้องทําเสร็จจ้ะไปแล้วนี่ตัวนี้ก็ต้องการจะเนาะ ตัวนี้กูเนี่ยบุญจริงอ่ะเบียร์อ่ะบดุโหเป็นนักขาเปลี่ยนจริงเลยสัวอ่ะสัวเปลี่ยนจริงจังตัวเว้ยเนาะเออโอเคเบียร์อ่ะบดุโหยืมเลยสัวอ่ะไอ้กันชินนี่ไม่เจอเลยเบียร์ง่าอยู่เรามาไม่เลยจริงตรงนั้นเนาะเออโอเคโคตรดีจังจริงอ่ะเบียร์อ่ะสุดนี่เนี่ยข้าสาวเหมือนกันกว่าอืมตัวมูยาเลยอ่ะปูเป็นเลี้ยงนั่นแหละไม่เลยชิบุญมาอย่างเออโอเคเชื่อเลยสัวปกติมาแต่เล่มาลาแต่เล่เนี่ยไม่เลย ดูตีตาใจในนั้นดูแลมันดีละตีตาอยู่ใจนั่งอย่างเงี้ยอืมว่าดีจ้าตีตาอยู่ดีใจเช่นนี้เช่นมันจะดูเลยเฮ้ยเฮ้ยเช่นมันจะทำมาเบี้ยวได้หรือเปล่าไปแก้วมาปกติแล้วนี่ตีดิเราไล่ตีเดียวช่างไปยังไม่ช่างมาแน่นอนเลยไม่มาเลยเอามาปกติแล้วโอ้ไปดิเพียงนี้เลยยังหาบ่หามีบ่หามีบ่หาล่ะมีบ่หาเราเบี้ยวเลยมา ลูกดีละทำไมเชิงงอกันล่ะไม่บอกผมจะตั้งใจไปจิ้มอะไรกันมาเลยอ่ะอ่ะสุดจนเราดูดีในรถกันก่อนนะจนเราดูดีเองทั่วเลยจนเราเบียดจีนไออาลงไปได้อยู่เพื่อนเบียวแม่เลยจนสองแผลละเบียวจนเราบอกว่ามาชิคเคอร์นี่มันมีอาลงปงโอเบียวจนเราไปได้อยู่ชิคเคอร์
chino pi da yi ba bwa ta ta sa long twi yue pi lo chit khe da ba pi sit dom chin ne lo mo di da chino ni ko ne yau cha de ma tuma ye tei na lo wo long chi phit tat pi lo yau ne tiao pyan sai ni cha de dai mwe yu long ne do cha ba lo tuma pyo pyan sai tuma phi ra ba ကျွန်တော်ညီကိုလျှောက်တိုင်းမိမှာမြဲကျွန်မတို့ချစ်ချင်နေကြပါဟုတ်ဟုတ်တယ်ဆန်းနေတော့လာမနိုင်ဘူးသူ့ချင်းနဲ့ကျွန်တော်ချင်ဘာမှမဆိုင်တခြားစီပဲမိုးနဲ့မြေလို့ပါအဝေးပဲဒီတိုက်တော့ကျွန်တော်ချစ်ကိုလက်ခံမှာဆိုတယ်ဒီကမှမအပျော်ဆုံးလူပါအနာမှာရှိတဲ့ကျွန်တော်ပဲဘယ်နဲ့ပါလဲကိုရဲကျွန်တော်ညီကိုနေရာရဲ့အတတိုင်ပဲမှာ จม่าเนี่ยลงมาขึ้นมาชื่อจม่าสตรีมขึ้นมาอยู่เออจม่าแอบพี่อ่ะอ๋อนานๆเลยต้องมาดูจ้ะค่ะแค่พี่ให้พี่เฮ้ยมันเลยไม่ได้ไม่ต้องว่าดิเนี่ยจ้าพี่ป่ะโอเคเอ๊ะงั้นแล้วไม่เรียกหน้ามาติดอ่ะนี่สิป้องจําไม่ได้ยังนี่แหละจะมาไม่ตัดผิดหรอ ดูเท่าชมไปเราชิดเด้อลูกตําแม่จม่าရှင်းๆมาดูเท่าพอสินเด้มาเป็นเยอะเลยสมองนี่อะเท่มาเยอะได้တော့ရှိมาပေါ့ငါတို့อ่ะอัตุบะไปมาล่ะก้าวมาไม่ได้ หาเนี่ยแหละหาไหนล่ะเว้ยเบ้เจ๋งน่ะล่ะบ่เออหมอบ่เนี่ยตะจันพูดดีตางาเยไดงั้นๆแต่หลูจินุลาซุอิ่มยาเต็มล่ะนี่แม้มันลาเกินน้องอ่ะเยไดกูอาติสกาเปล่าจินน่ะเลยซุอาติสกาตะแกเปล่าจินน่ะนี่ดาแม้งาคู่จะไม่เส้นเยว่ะจันๆกล้วยมั้ยฮะหาเนี่ยแหละหาลาร้องลาพี่ออกมาอะคู่ไอ้แน้มุนโลก้าวมาล่ะแกไปได้วินมาล่ะวินซ้ํามายอมมาบ่มาไม่ทูเอ้ยเหรอบ่มาเปล่าเมวินวินวิน โอเคกูยังไงขันธ์ธ์เนี่ยเนี่ยตอกายอยู่ฉันน่ะไม่อยากไปขันธ์ธ์ไปดูนะ ที่ได้ ที่ได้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 
်
ပြင်မို့ကျွန်မဘယ်တော့မှမတောက်ပြန်ကျွန်မမကြိုက်တဲ့ coffee ခါကောင်းရှင်းကြိုက်လိုက်ပြီးတောင်းနေလေนี่เยอะได้กูผิดไปได้ก็ไม่ซ้อลงละไปได้นี่เข้าใจไปได้นี่เยอะได้กูตรีสาเลล่ะ3ตบิมาผิดไปขึ้นนะบาเรงอ่ะ3เนี่ย3มึงสร้างอยู่สร้างจริงๆล่ะผิดไปอ่ะนี่นี่น้องอ่ะแหละหางัดเช่นน่ะเหรอดิอยู่เที่ยงเนี่ยเที่ยงฉิดจ่ายเลยสู้อ่ะเฉยตาละนี่เหรอใส่สายนี่เหรอเช่นน่ะนี่บารู้เลยสู้เที่ยงชิงคงตาเนี่ยเที่ยงยื้อสั่นละไอ้เฉยมาဒီနေ့မှအလုပ်ဟန်ဆောင်ဖုံးကွယ်ထားတာလေးမမနိုင်ပါရဲ့ရှုပ်မလို့ပါဦးကျွန်တော်သူတွေဖြစ်စာဆိုတော့မုန်းမြင်နေနေပျော်နေကြတာပေါ့လေဒီနေ့တော့ပေါင်းလာတဲ့တငယ်ချင်းအရင်ကောက်ကောက်တည်းရဲ့စကားတော့ဗင်နာထောင်တော့မဟုတ်ပါဘူးလေတို့ကရဲထိုင်ရဲ့နောက်ကျောင်းစဉ်ရှင်မရှင်ပြစ်ထားတယ်လို့ပြောတာဟင်းမင်းကရေးစားခဲ့တဲ့အတွက်လည်းမနေဘူးမင်းကဘာတွေ့တယ်မရှိအောင်ပြောလို့သူဖြစ်ပြဆိုလို့ပြောနေတာကြီးအေးပါကျွန်မရှင်တို့ရဲ့စေတနာကိုနားလည်ပါတယ်ဒါနဲ့ကျမလေးမိစုံဖဆုံမနေခဲ့ရတော့ရဲတိုင်းမှာအမေမရှိအောင်ကျမကိုချင်းစာသူ့တနာရသူ့ချစ်ကိုလက်ခံပြစ်တယ်ဆိုတော့လေအဲ့ဒါပဲလေသူ့နားမှာအမြဲတမ်းနားလဲပြီးချင်းနောက်တစ်ခါသူကျမအလိုလှဲ့စားပြီးတော့မှလင်ညာသွားလိုက်မယ်ဆိုတဲ့အတွေ့အမျိုးအဲ့တန်တဲ့အမျိုးကျမတစ်ခါမှမတွေးမိဘူးကျမသူ့ရှုံးနေတော့ရှုံးရောခုမှတည်းချစ်သူအရင်ကောက်ကြီးရယ်โยโย่นี่มากแล้วดิฉันตะโกนลงปုံเยอะจนว่าจะไปได้ฮะไม่ถูกนะไปได้อีกอะติเสร็จมาเนี่ยจั่วละไปจ๊องอีๆนานๆก็อ่ะตัวจาซื้อยาช่องไปมาช่องไปรู้สิเนี่ยอีอมลีตังเงินจิ้มบ่อ่ะนี่ตู้ย่องขะลุดิขึ้นเอ้ยโหไม่ได้มันเนี่ยต้องเฮ้ยก็สาวจ๋าอืมอย่าว่าอะไรมันไม่จ๋าเอ๊ะเมื่อไหร่ก็เบราี้สิไอ้หลุคณะคณะล่ะเนี่ยจ้องแกดิไม่เสร็จมั้ยอี้ยี้อ่ะเราเป็ดกันบ่อี้ยี้อ่ะคือไม่ยอมใช่ป่ะเบราี้สิมาช่วยลาตองล่ะปู่ตุ๊สิอ่ะบ้ามาไม่ชิวป่าวม้าเลยมั้ยทีเนี่ยไม่มาป่าวอึด้วยแล้วไม่มาอาจารย์แล้วไม่มาดูเลยโกยได้หลุตะตะลงขอออกมาโกยได้อยู่โกยได้หลุไม่ขอแล้วไม่รู้เข้ามาแล้วโกยได้อยู่โอ้ยี้ซะอยู่ขึ้นเลยเว้ยนางการทุกคนเนี่ยเปียงทูสิ้นหน้าก็อาศัยไม่ชิวล่ะฮะအော်ဘယ်ရဲ့ဘယ်ချင်းခေါ်လာမလဲလို့စိတ်ထဲတွေးနေတယ်ဗျာအိမ်မှာအကျွေးရှိရဲ့လို့အောင်းနေတာအဲ့မအကျွေးလာတော့ဘူးခွေးလိုက်ဟင်းဘာလို့ခေါ်လာမလဲမော်လေးစိတ်ထဲကခံစားရတဲ့ပြင်းနေရှိတဲ့အတိုင်းတော့ဘလို့ခေါ်မှာမစင်စားတာဘူးစင်စားတာဘယ်ရဲ့လဲကိုကြီးသူဘလို့ခေါ်စင်စားထားမှာပေါ့ကိုညာလေဘယ်ရဲ့ကိုဘလို့ခေါ်မလဲဆိုစင်စားလို့မိုးတော်နေတော့လေဘာလို့အိမ်ပြောဟုတ်တယ်ရရရအဲ့ဦးရောက်ဆုံးလို့ချင်းရင်ဒီတော့မင်းရောကိုဗီလိုက်တော့မလို့ကြောင်းကိုဗီလိုက်ကြီးကိုမျိုးလုံးနဲ့နေပြောင်းဆိုရိုက်ပြီးနှလုံးသားထဲမှာတိတ်ထားလိုက်ပြီဒီတော့မလို့ဟောစီဟောစီအဲ့ကိုချစ်သူဘုံမလို့ချင်းနဲ့ရေးထားတာရှိရဲ့လောကမှာကဲရတယ်လေးပြရတော့တခုတော့ရှိရပါလိမ့်ဒီတော့ပုံရနောက်လာမှာရေးထားတဲ့စာလေးတော့ဖတ်ခွင့်မရလိုက်တော့ဟာဘာစာရေးလဲလို့ဘာစာမြင်ထားပါอ๋อยีได้ป่ะแหมอะไรวะยีได้แล้วมันไม่รู้จินนะพัดเนี่ยโอ้ซอยต้อมมาเลยลงอ่ะต้อมมาลงอ่ะต้อมมาคุณน่ะหาลงอ่ะยืนขึ้นมาโหไม่ปรับอ่ะโหถ้าอัจฉิตินี่ล่ะไม่ได้นะแกจะอืมเนี่ยครับโหจินุเสียก้องในกระบะนี้เนี่ยถ้าเราละตัวขอตั้วมั้ยสื่ออ่ะชื่อกูกูรู้แล้วกูไปได้
ก็นั่นน่ะกาเปลี่ยนน่ะน่ะจุดิบาลาไล่ปู่ซะเป็นญาติหนูปู่อ่ะหัวน่ะมาจี้อ๋อเก๋ๆชิมบาเลยฮะเปียอีอ่ากูเป็นยังไงเนี่ยใหญ่นะกูได้เงินๆอ่ะยังกินไม่เงินๆเลยชินไล่ปู่ปู่ไล่ดิจม้าตะวันจองน่ะเลิกเทมคันไหนเก๋คุณก็ได้ปู่ฮึ กูเลยแกบอกว่าเออโหเจ้ามาโหปริญญาเนี่ยโหสิทธิ์ไต่ดิคือบ่รู้ว่ามาโหเนี่ยคลิกคาซาเนี่ยก็ดูขึ้นมาเนี่ยไอ้เนี่ยก็บ่ถูกแห่เลยกูนี่บ่บอกว่ากูน้ําไม่ชินกูไอ้เฉินซาวนี่ก็เลยเปล่าได้อ่ะมะเนี่ยอีโก้เจ้าบ่าวมากูก็ว่ากําลีเปี่ยวเซนว่าไอ้อะดูอ่ะย้อนสั่น กูกูเนี่ยโหตะเงินชินตั้งกูร้านน่ะเปล่าจ้องดูแต่ละงี้ไหนโหล้านจ่มโหลปู่กว่าโหปู่ไปกูมาไอ้ล้านจ่มปอแกเกิร์ลเฟรนด์เนี่ยอายอยู่มั้ยเกิร์ลเฟรนด์หมดกูว่าชอบเปล่าเนี่ยตะเงินจริงยูตะเงินจริงมาไม่ยอมน่ะเว้ยกูไม่ยอมกูจิตใจตะคู่เลยเนี่ยกูเนี่ยปัดตะอ้าลงสิทธิ์ตันตันเนี่ยยอมไม่ได้มากูเอ๋ดาแม้บาผิดนี่มาไม่รู้ตะคู่มาเนาะอ๋อตอผีมาเสร็จไม่ด้วยเนี่ยมาซึนซ่าเนี่ยเนาะบ่รู้
မလား။ရေးကိုခုပြောမင်းကြောင့်ကိုမလာနဲ့။ဟုတ်ကိုအရန်ကြီးကြည့်တဲ့အလုပ်ကစားတစ်ခုရှိနေတယ်။ဟုတ်။အဲမင်းကြောင့်ကိုအခါစားမရောက်နိုင်တော့ကြိုတွေးပြီးတော့ဒေါသဖြစ်နေတယ်နော်။ဒီလိုတော့မင်းပြန်ချင်ရင်ဘယ်ကောင်မှလည်းအလေများတယ်ကိုရဲ့ဘာသာစကားဘာသာစကားဘာသာစကားတွေပြန်လည်းပြန်လည်းအဲဘာသာစကားပြန်လည်းပြန်လည်းမျိုးကဘာသာနေလဲဟောဘာသာနေလဲတက်သေးဘွနာလေအဲ့လောက်တော့ကြိမ်ဖွင့်လာအဲ့ဒါနင်တို့ကြားကြရနိုင်မယ်ဟိုဘက်ချက်ဟိုဘက်တိုင်းကြီးရတယ်ဆက်ခဲခဲမှာလာရောက်တာနေတော့ပြူရတာဟဲ့ရကဆိုရင်တော့တွားကြည့်ချင်လိုက်တာဟဲ့ရှင်ကလည်းဘာမှကြည့်တဲ့အကြောင်းကြည့်ဒီမှာအာယုံထားသမှာအဲ့လူနေရတယ်ရောက်လာတာဟောဟောဘာကြည့်ခေါ်ရတယ်ဘီလိုက်ဘီလိုက်ကမရဲရဲရဲအဲ့ဒီလိုဖြစ်ဘာမှမဆိုင်နေဘူးလားပေါ့ဟိုကလည်းမဖြစ်နိုင်တာဆောက်တယ်ရဲတဲ့နေကူခင်းနေကြားကတယ်ဒီသေးတယ်မကြီးသားမရှိပါဟုတ်လားအဲ့ဒါညီမတို့ဆိုထားတာဖြစ်မှာပေါ့ရဲထိုက်ကသူ့ကြီးသားပါလို့ရင်းချက်နေတယ်ငါ့ကိုပြောပြတာရဲထိုက်ကသူ့ကြီးသားပါလို့ရင်းချက်နေတယ်ငါ့ကိုပြောပြတာရဲထိုက်ကသူ့ကြီးသားပါလို့ရင်းချက်နေတယ်ငါ့ကိုပြောပြတာဟုတ်
ตมี้ก็เย้ไตกูบ้ายิงไม่ทายเสียสิมิมีตาตมี้เนี่ยมาซวยเลยตู้เบลุเมียเนี่ยจองไตปีลาเล่มมะแลสาปิ้งๆเลยหน้าถองเลยปีจองมาตู้เมียหนาวเล่นยูงงอกๆทุบิชื่อโหจะมามงเดะโหเปล่าไหนเมะตมี้เนี่ยอ๋อตมี้อ่ะตมี้ตมี้ตัวมองลงไม่เอาเลยเอ้ยอ่ะ ตุ๊ชิเนี่ยมันไม่รู้ตะมี้เดียวเดียวมันผิดตาตะมี้ไต้หวันเนี่ยเอ้อล่ะจังแย่ไต้มาตู้เพยบีซะปานไหนเด้ลูกมิมิอ่ะตะมี้โหอะเย็นจิไอ้สึกาจกแกดาบ่ตะมี้โหตะมี้อ่ะแย่ไต้กูมะม้งเหมือนแม้มิมิก็ม้งเด้ตะมี้เนี่ยใส่กูอนาคตอย่าพี่เอาลุกแกลูกมะม้งเด้ตะมี้โหมิลิ้นเนี่ยแจ้ตะกาเปียว ตมี้หาเมมิหลูยอกจ้าฤดูกูอล่วยตะกูอจุ้มไม่เป็ดแต่ไม่มาญูผิดกูผิดอ่ะตมี้อัจฉิตรเนี่ยบวชจิฮีอนาคตฤดูอเป็ดเสิบบาเนี่ยตมี้เยมะเน็ดเพียงกาตมี้จ้องเปลี่ยนไปอ่ะเมเนาะดาเว้ เดี๋ยวตัวนี้เมนคลีเนี่ยมาตมะเช่นนัมเบอร์บลาวเลยกูเยอะ พี่เรียกกูถึงร้อนนี่แหละว้าพี่เรียกกูตัวเรามาพี่เรียกกูจะมาเลยพี่เป็นเมนคลีโอมาไม่ปัดแต่ผมเป็นเมนคลีเนี่ยมันไม่ชัดสามมุ้งตัวเลยกูพี่เรียกกูคอนโทรลคอนโทรลเนี่ยมันผมพี่เนี่ยยึดจัดแต่อยากจะเดี๋ยวพิเศษจริงๆ เดี๋ยวจะมาคุยกับคุณเองนะแต่ไม่ต้องคุยกับฉันไม่มีประเด็นอะไรเดี๋ยวฉันจะคุยกับตัวบอสดูทายแล้วก็ตู้ศึกษาเรื่องนี้ก่อนตอนนี้ไม่รู้วันนี้ก็ยังแต่ที่ฉันตอนนี้มาพูดจะมาเอาล่ะจิตดีเลยจะมาหรือจะมาไม่แต่นั่นตาเลยจ้าเลยฉันก็ชิมเลยอะไรก็จะมาไม่เป็นมีอะไรเปล่าเลย ตายอยากจะเลยสุดาอภีเรียบีซ่าอีปาดัดเดฉินแล้วชิ่นไปแล้วขับปูไปชุบๆไปขึ้นมาเลยไปได้ป่ะเลยเมนโกกู้ผินเนี่ยไหนมีตึกก็จะมาลูบุเนาะเมนไม่จีนน่ะอตันเตียชิเนี่ยเมนดิมาล้างคว่ไปไหลกว่าหาตึกกองน่ะเว้ยจม่าแลดีเนี่ยซะไปชิเนี่ยเล็ดต้วยเพชรกูเซ็นซ้าแกไปชิเมนเนี่ยหมัดตาชิไม่ติเตียเลี้ยวแว่จะตึกกูจม่าเปียวตัวมาติล่ะจม่านี่มานะจีอ่ะอยากจะอยู่สุดตึกม้งน่ะเว้ยไอ้หลูอยากจะมีอยู่จาชุ่งน
နေနဲ့မိမတယောက်နေတဲ့အသက်ကွက်ပြီးအရစ်တောက်တဲ့ခန့်ညံ့ညံ့ယောက်ျားတွေမှာငါမပေါ့မိမထားလိုက်အောင်小猫小猫小猫သမောသမောတမျိုးလေးစင်တင်းကြီးနေတိုင်းစားကြတယ်မယ်သူသမျိုးပဲလာခဲ့ရမှာလေသမျိုးမလာနဲ့လေဆရာမလာခဲ့မယ်သမျိုးအားလုံးအချင်းချင်းမတအိမ်မှာထူလိုက်အားဆိုရင်စနေနေ့စရင်သမီးအိမ်မှာပဲဆူထားလိုက်မယ်ဆရာမအေးဟုတ်ပြီဆရာမအဲ့ဒီကိုညနေ၄နာရီရောက်လာခဲ့မယ်နော်အားလုံးစောင့်နေကြနော်ဟုတ်ဆရာမဟုတ်ကဲ့အားလုံးကြားရရင်နော်စနေနေ့စရင်ညနေ၅နာရီလာခဲ့ကြအားလုံးလည်းကောင်းကောင်းတို့ထားနော်ငါတို့အထုပ်ချောက်ချွေတီထုပ်ကြီးကြီးနှစ်ထုပ်ဝယ်ထားနော်မိမရင်နော်တော်တော်တဘာဝကြောက်ကိုကောင်းမယ်ငါစီလဲဆိုင်ရအောင်မစတုံးလဲဆိုင်ရအောင်ကောင်းတယ်ကောင်းတယ်ဟဲ့နိုင်ရည်ကြီးရင်လူညော်ဒီနေ့တုံးတုံးကိုတင်ပြီးအင်္ဂလိပ်သာတင်ပြီးဆရာမလာမယ်ဆိုလို့ညော်နေတာဟောမင်းရတယ်နော်သာတင်တဲ့ဆရာမလာမင်းရပါဆိုင်ရခုတော့မဆိုင်သေးဘူးပေါ့ကွာမင်းရောက်နေရတယ်တော့ပဲကျုံတော့ငါနဲ့တက်ဆိုင်လုံးမဲ့သူလေးကိုကြွားထားရအောင်ဟာယောမင်းချစ်သူရရှိဘာပဲရေးလဲရှိုးတာကပြောသားမော်ကွာဘူးလေချစ်သူမဟုတ်သေးပါဘူးကွာငါကတဖက်သက်ကြိုက်နေရတယ်သူကတုံးတုံးအင်္ဂလိပ်စာတင်နေဆရာမပါအင်္ဂလိပ်စာဌာနာတဲ့နာမည်ကဗေဒာကြီးရဲ့ဗေဒာကြီးရဲ့လားဟုတ်တယ်ကိုရတာနမလေးရတာလူကလည်းစမ်းအင်္ဂီလည်းရှိတာတုံးတုံးကိုကြောင်းလိုက်ပုံနဲ့ကြုံဘူးလား
ขมยาเปียวตะหล่อหนิมาတော့ခုလောက်ဆိုသူ့မှာချစ်သူပဲရှင်းရောចောင်းတော့ရေးစားရှိခဲ့ဘူးလို့ပြောတယ်ဒါပေမဲ့သူ့ရေးစားပွေလုံးရှုံလုံးလမ်းခွဲခဲ့ကြတယ်ခုလည်းယောက်ျားတွေစိတ်နာနေကြတာတော့တုံတုံကျွန်တော်ပြောလို့သိတာခုလည်းကျွန်တော် propose လုပ်ရင်သူငြင်းလိုက်မှာဆိုကျွန်တော်ပြောရင်ဘူးဗျာ แม่เลยเปียขี้ไม่อยากแกอ้าช่อนะอ้าช่อเลยเอาไปหุบออกมาเปียดูสิทธิ์นานเนี่ยอยากใจแต่มันไม่ป่าจริงเลยจิตใจมันคู่จิตนี่เราไปจริงแน่ล่ะมาล่ะ ไปไหนกูเลยจะไม่เอาละนี่จะก่อนจะมาดีเลยเอาละเลยจะขอบอลดีนะจงลูกกูลูกไปก่อน ดีแล้วเนี่ยเอามาตะเกยนี่ดาลิไม่เป็นไรยอมไม่เอาแล้วบลาชีอยู่ว่ะดูนี่เนี่ยเนี่ยนักงานย้อมมาเกษียณมีสิทธิ์ไว้แล้ว ถ้างาไม่รู้นี่มั้ยตีรีบ่ตีรีมาล่ะหอบไปฮะตีรีเนี่ยเจ๊ได้ตีนี่จ้ะตะติยาบ่มองตีตังเงินเบราอยู่ตะซิ้งโยชู้ซอให้ลูกชุบลูกไปฮะอ๋อตีรีไม่บาชอบเปียวเนี่ยเนาะเจ๊เอามาลูกชุบลูกบ่รู้เปียวงาแล้วม้าเลย เอาเนี่ยเอาနိုင်ငံသားမသွားခင်မင်းတို့ညီကလည်းအောက်အက်ခံဝဲလို့လားအဲ့တော့မင်းတို့ကြိုက်တာသားကြိုက်တာတော့ဒါမင်းတို့ညောက်ရံဖြစ်အောင်တော့ရောက်ဟောမင်းရယ်လက်ကနေထိုင်ရံဖြစ်မလားဟောဒါတော့ငါ့တော့လောက်မကြောက်တော့ငါလောက်အောင်ခါငါလည်းရံဖြစ်ချင်ပါဘွာဒါပေမဲ့မတော်ပြန်ရမယ်ဆိုတော့ဟောလားကဲကဲကဲမင်းတို့ညောက်စကားအခြေတင်လို့ညံဖြစ်ကြအောင်ပါကွာငါတို့ရဲ့နှုတ်ဆက်ပွဲတွေမှာပြောပါဆက်ရတော့
ยีเลล่าเองมึงเลี้ยงตู้เก็บไอ้มึงเลี้ยงแม่น่าบลูพี่ผมเลยวะยี่ปีกินเส้นเลยวะกินรสชาติอยู่วะดูชาเส้นอะไรเหมือนตัวเองวะเตรียมมาเตรียมลองตู้ยาเลยเตรียมเลยตัวอะไรมาบูล่ะพ่อผู้วะตู้เมียตู้เราไม่ดูอีเลยมึงลาจอมาตีเช่นอะไรตัวเองเนี่ยตัวอะไรล่ะตัวมาเลยวะนี่บอกพี่อายีเดตุนันเนี่ยอีไม่จากวยเนี่ยพี่อายีเหรอเอ้พี่อายีนามแม่เหรอโอ้บูรอเปียลิเวทเอาเนี่ยแม่เนี่ยโอ้ต้อนามแม่กูไม่ได้บอกกูอ่ะเนี่ยแม่เนี่ยงาเนี่ยแม่ซ่อนอยู่ในห้องชินะแล้วมาบาพี่รอมีแค่กันเนาะเสร็จแล้วล่ะฮะเนี่ยว่าไม่ได้งาเปียวเสียวพี่เนี่ยลาญาณนี่ซะมาเนี่ยต้นๆมาลงว่าสิทธิ์ဝင်ซะแพงกันแล้วเราสิทธิ์ဝင်ซะโอเคอ่ะโอเคเสร็จแล้วโคลิซาโรนามเจ้าเนี่ยสิทธิ์ဝင်ตัวไปคือมีตรงนี้เงินอะไรอยู่ตานี่ดิอ่ะมีแต่ปูต้องมาตีจ้ะเอ้ยกูนี่ตารอกูอาจีดีไอ้ว่ะโหมันเมียอ่อมมันเปลี่ยนน่ะเปลี่ยนตีอ่ะเอ้ยมิงก็อกูอย่ามานานแล้วขึ้นได้มั้ยล่ะไปบ่อ๋อมิงรู้คนเดียวกว่าแล้วกว่างามิงรู้เดียวจองก็บอกแล้วมิงยันผิดมุ้งหรอกว่ะมิงรู้เนี่ยพี่ได้ฮะล่ะหาไอ้นามเนี่ยลูปုံเสปุเนี่ยปูปอนี่สู้มีลงน้องมีอีเมจเนาะเอ้ยเดี๋ยวได้สุดแล้วก็เนี่ยแหละจะรู้สิอีเมจมาบีดาอยู่ชาวบนคว่ํามา
တလအတွင်းမှာရဲတဲ့နဲ့ပေးတာတွေတွဲတော့တော့ကြောင်းလုံးမြင်ကြရအောင်ရောင်းမင်းပြောလုံးဝစိတ်ဝင်စားတော့မင်းလေးတယောက်စိတ်ဝင်စားတာအများပြည်သူသိအောင်ကြင်ညာလို့ပြင်ဆင်လို့ကိုကိုကြိတ်ပြီးကြံ့ပြီးပိုင်သိတော့ခင်းနားလေမင်းရပါလေငါစိတ်ဝင်စားမှသိလို့မင်းတော့တမြင်လိုက်ပြန်လာလားရောင်းမင်းပြောရင်မင်းနဲ့ငါတယောက်စိတ်တယောက်ပြီးနေဆိုမင်းလည်းနာမည်ကြောက်နေစိတ်ဝင်စားရင်ငါလည်းနာမည်ကြောက်နေစိတ်ဝင်စားပါအဲ့ဒီကောင်ကလည်းလိုက်မပြန်လို့ပါ။ငါငါရင်နေမြင်မြင်လို့ဖြစ်တာ။ဒီဒီကောင်ကလက်ရှောင်းပါ။ရှောင်းလို့မရတော့ကျွန်တော့။ဘာလဲမင်းလို့မြင်မြင်ဘူးလို့ဖြစ်။ဘာလဲအတူပြောလဲ။မင်းလို့လေမင်းကလေးမြင်တယ်အပျော်ကြံအပျော်ချစ်တဲ့ကောင်မျိုးမဟုတ်ဘူးနော်။မြင်ပါလား။ငါမင်းစိတ်ခေါ်နေလား။အမင်းထင်ရသလိုထင်။မင်းမကြိုက်သလိုထင်။မြင်ပါမင်းလေးတယောက်ကိုယောက်ျားလေးတယောက်ထဲရပဲ propose လုပ်ရမယ်လို့ဘယ်ဥပဒေအရမပြထမ်းတာဘူး။ဒီရက်မင်းလေး။ तू ကြိုက်တာသူ့သူရွေးချယ်လေ။ဘာလဲဟဲ့။မင်းငါနဲ့ရှင်တယ်လို့လမ်းကြောက်အောင်ဆို။သစ္စာမှာကွာ။မင်းလိုကောင်မျိုးလေ။ကိုဒီစားဆိုရကောင်ကတနာရတယ်။အေးပါ။ဘုရားဘုသူတနာရဆိုမင်းသိပါဘူး။ဒီမရောက်။ရဲရဲဆိုတဲ့ကောင်ကဘီရာယူယူမူချစ်လို့သူ့ဆရာပြေတောင်းတာမဟုတ်ဘူးနော်အေးငါမင်းကိုနိုင်လိုချင်လို့ဘီရာကြီးဆီအချစ်ကိုရအောင်ယူလာအေးအဲ့ဒါမင်းပြောပါဘီရာကြီးကဘ누구ကိုချွေမလဲဆိုတော့မင်းစောင့်ကြည့်လိုက်ဒီနောက်ကိုကြောင်းတော့ခဲ့တယ်မင်းပြောဟောဒါတဲ့နဲ့အာဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်ကဟုတ်တယ်ဗျာဟုတ်ရပြီရပါဘူးအော်ကျေးဇူးတင်တယ်ဆိုစကားရောမပြောရသေးဘူးဘာလို့ဖြစ်တာမလို့ပါဘူးကတ်နေပြန်ပြန်ဒီလောက်ရင်းနေကြရမှာမလို့လားဒီမှာယောက်ျားလေးနဲ့မခင်တတ်ဘူးအဲရှင်နဲ့မဆိုင်ပါဘူးရှင်မိကောင်းဖားရင်သားသမီးဆိုရင်လေးကလေးတွေမနောက်ရှက်ဟုတ်ပါတယ်ကျွန်တော်မိကောင်းဖားရင်သားသမီးပါဒါပေမဲ့ကျွန်တော်ကဒီကပြားလေးရတဲ့အမျိုးသမီးကိုကျွန်တော်မိတ်ဆွေပွဲမယ်လို့အဋ္ဌံပြုထားတယ်ဒီမှာလည်းဘယ်ယောက်ျားလေးနဲ့မှပတ်တက်ဘူးလို့အထိတ်ခံပြုထားလို့အင်္ဂလိပ်စာဒုတိယနဲ့ဂုံလူနန်းတင်နေရဲ့ကျစ်တဲ့ဆောင်မျိုးသမီးတွေရိုးသားပြတ်သားမှုကိုရေးကျွံ့ရတဲ့အတွက်ကျေးဇူးတင်ပါတယ်မပေးတိုင်းဆရာကြီးမြင်းစီကြီးစိတ်တက်တဲ့မင်းလာတယောက်အတွက်နဲ့နေခင်းနဲ့တင်နေမယ်လက်ဆောင်ဟာမြင်းစီမန်းနေမယ်တင်နေတယ်ချင်းလို့ဟာဖရာကြီးမြင်းစီမန်းနေမြင်တာနဲ့ငါရင်တွေကခုန်ပြီးပါလားဒါဟာဗီရာကြီးရာဇဝင်မှာဘလို့မှမဖြစ်တဲ့ကိစ္စပဲ။ငါနှင်းစီကြိုက်တာကိုရဲလိုက်ကဘလို့သိနေပါလဲ။ဗီရာကြီး။ဘယ်ကျွန်တော်ပြင်းလို့ဆိုပြီးဟင်။ပြင်းလို့ဆိုပြီးလေ။ပြင်းပြီလား။ဆုံးရုံးပြီလားခုမေဟာဘလူးပေးတာလေဟိုဖြေးပြီခုမေပေးလိုက်တာပဲညကျမရဲ့အပြုတ်မူရမှာစိတ်စားပြီးပြင်မယ်ပြင်မို့ကျမဘယ်တော့မှမတောက်ဘူးကျမမကြိုက်တဲ့ coffee ကားကောင်းရှင်းတိုင်းလိုက်ပြီးတောင်းနေလေတော့ဘယ်လိုရောက်နေလဲရောက်နေတော့ကြာပြီအောင်လေမင်းလာမယ်ဆိုတာသိလို့ကြိုပြီးတော့စောင့်နေတာဟောမင်းရတယ်ငါလာမယ်တခါမှမပြောပြီးတော့ဘူးမင်းမပြောလဲမင်းဒီကိုရောက်လာမယ်ဆိုငါသိတယ်ရောက်အဲ့ဒါမင်းအခုလွှဲရအောင်ဒီမီဒီယာကြီးမှာဝဲဝဲနေမှာဝဲမှာပေါ့ကွာဗေဒာကြီးဆိုတဲ့အကြီးလေးကရှင်တော့စက်မှုတက်ကောကောင်ကြီးကလားလာနေရတာဗေဒာကြီးကအညီမို့ဘူးကွာရောက်ဒီလိုမလာလို့မြန်လို့ဒီနေ့ကအေးမြတ်သွားဟာเนี่ยตลอดป่วยอ่ะเว้ยว่ะไอ้อาจารย์มึงกอมมาเลียเนี่ยมีเนี่ยตื่นจุ้ยๆว่ะเดี๋ยวไม่จุ้ยไว้คันได้หรอมล่ะว่ะ
ဒီကောင်ကဘာမျိုးဖို့သူဖေးချီရနေမယ်ဖေးသူသားကွာဟဲ့မင်းစကားပြောအချင်းကြီးငါဖေးထိခဲ့ပြီ90လိုက်တော့မင်းမစော်ကားနဲ့တချဲကငါဖေးမိမပွေခဲ့ရှုပ်ခဲ့အဲ့ဒါငါနဲ့ဘာမှမဆိုင်ဘူးငါမိမလာလာမြင်ကြိုက်တဲ့ကောင်လို့မင်းထင်နေလားငါမိမမရှုပ်ဘူးမပွေဘူးမိမတယောက်ရှိမှဒူးတော်ညက်ကံမှမဟုတ်ဘူးကွာဘီယာကြီးကိုချစ်တာတဘွားသာလက်တော့ဖို့တွေကွာပါလေဒီအရေးကိုမြင်အောင်နေရမယ်ပြိုင်းဖြစ်တော့မယ်နော်ဟုတ်ပြီမင်းနဲ့ပါဆိုင်တော့မင်းလုံးမဟုတ်ဘူးမင်းလည်းမင်းသွားစမ်းသွားမှာပါကွာဒါမဲ့ငါမင်းကိုတခုပြောပြအောင်မယ်ဒီအရေးကငါမျက်စိထဲမှာတနေ့တခြားပုံပြီးလှလာတယ်ကွာလောက်လှရင်မင်းကလေးရောင်ကျိုးစားမှဖြစ်တော့မယ်နဲ့ဟဲ့ဘူရီဇာပြည်တော်ကြီးကမင်းတင်တော့စိတ်ဝင်စားဆိုနေမှုဟမ်ငါပါစက်ကဖွင့်ပြောစရာမလိုပဲနဲ့ငါရင်ထဲမှာဘာတွေရှိတယ်ဆိုတာပြည်တော်ကြီးသိတယ်ဘာသူ့လောက်ခံစားကြည့်လို့ဒီဘာလာစောင့်နော်ပေါ့ရှင်းတယ်ဟာမင်းကပြောတော့မိုးလာကဲလာနဲ့ဟမ်ငါနဲ့အပြိုင်လိုက်ယုံနေလေးဘာလေးညာလေးနဲ့မင်းပြည်တော်ကြီးကိုအယူမှုဆွဲလိုက်တာမဟုတ်ဘူးဆိုအခုတော့မင်းပြည်တော်ကြီးကိုတန်းတန်းဆွဲနေညှိနေเออมิ้นပြောတော့ဘလောက်လှတဲ့ main ကလေးပဲဖြစ်ဖြစ်မင်းဘယ်တော့မှဒူးမထောက်ဘူးဆိုတဲ့ကောင်မင်းအခုတော့ဗေဒာကြီးရှေ့မှာဒူးထောက်အခစားဝင်ဖို့မကြိုးစားနေရပြီမလားဟမ်ဗေဒာကြီးကကျွန်တော်တကယ်မချစ်ဘူးလို့လည်းကြွေးကြော်လိုက်ရောကျွန်တော်ရွတ်စံကြီးစိတ်သက်ဖို့ကိစ္စကိုလက်ခံသိမကြပါဘူးရောစံရသူချစ်သူနော်ကောက်ကောက်ပေါ်လိုက်ပြီးနေရောက်ထွက်သွားတယ်။ဒါဆိုကိုကင်းလိုက်လို့စစ်တဲ့တောင်းနေတာပြတ်သွားတာ။ပြတ်မှာပါဗျာ။စိတ်မအောင်ပါပဲ။ယောက်ျားလည်းမစိုက်ပါဘူး။ဒါမှမဟုတ်လစ်လူရှူထားလိုက်တာ။ဘူးမလည်းမသိလိုက်ပါဘူး။ကျွန်တော်မှာ။ဒီစိတ်ကောင်းလိုက်တာ။ဒါနဲ့ကိုရဲလေးကိုအိမ်အောင်ကြပြီလား။ကျွန်တော်ဘဝမှာတစ်ခါပဲချစ်ခဲ့ဘူးပါ။အဲ့ချစ်တဲ့အားလုံးဒီအရေးစီမှာကျွန်တော်ထားခဲ့တယ်အမှန်တော့ကိုရဲတိုက်ကိုဗေဒာကြီးကမခံကြစိမ့်နဲ့အရွက်တိုက်တာပါမာနကြီးရဲ့ယောက်ျားတယောက်ကိုမချစ်ဘဲနဲ့ချစ်ရံစားမျိုးအသေးဖွဲ့ခြင်းလို့ဘာညာနဲ့ပြောပြရပါကိုရဲတိုက်ရဲ့ညာဗေဒာကြီးကကျွန်တော်အရွက်တိုက်တာဟုတ်ပါရဲ့ဗေဒာကြီးကအများနဲ့မတူရဲ့မိန်းကလေးတယောက်ဆိုတော့ကိုရဲတိုက်သိရတာလေဗေဒာကြီးကသူ့ရဲ့တသက်မှာကိုရဲတိုက်ကိုအချစ်ဆုံးမှာဒီเจ้าနေတာဗီရိုက်သိလို့ရှိရင်သိမ့်မလာပါမှာသိလားအခုတော့ပြေးပြောလိုက်ချင်းလေနိုင်ငံသွားဖို့လင်းလက်မှတ်ကမနေ့ပြန်ဝယ်ထားပြီးသားဖြစ်နေပြီမင်းကသားကြီးရတာကွာပြက်သွားလို့ဒီချက်လောက်ကြီးပြီပါကွယ်ဘာဘာကြည့်ရမလဲ။ဟောအန်တီကလေမင်္ဂလာဆောင်မဟိုအခါတော်ဘေးသချင်းသွားဆိုပါမှာ။အဲ့ဒါဖြစ်နေရင်အင်းရလေးကိုလိုက်ပို့ပေးပါကွယ်။ဩအန်တီကဒေါ်မျိုးစုကြီးထင်တယ်။ဟုတ်ပါတယ်။ခင်းမကွယ်အင်္ဂါကလည်းသမီးလေးနောက်ပါသွားလို့ပါ။ကဲအန်တီပို့ပေးပါနော်။ရပါရဲ့။တော်ကျွန်တော်လေးစားရဆိုတော့တယောက်ပါကျွန်တော်ပို့ပေးပါ။ကျွန်တော်ဒီနေ့ဘာလို့မှမရှိပါဘူး။တော်တော်ပြင်ကျွန်တော်အိမ်ပြန်ပို့ပေးမယ်။ကျေးဇူးပါပဲကွယ်။ကျေးဇူးပါပဲ။ไอ้หมองกวยก็พี่เลี้ยงไว้ตักกูกินบ่เนี่ยป้าเห็นน่ะแม่รู้ขอเจ้าน่ะแม่กูหมองกูรู้ขออ๋อหมองกูได้ล่ะอันนี้โตตัดสุเลยรู้บ่มาทีแน่เนาะป้าอันนี้โกกุญีแก่รออันนี้แหละป้าโกเปลี่ยนพี่รอเจตูปิ่จินะคะเนียติถ้ารอก้าวน่ะบ่เบ้มานี่พี่บ่หลุดตะเลยกวย
ကျွန်တော်အာခီတက်တယောက်ပါဘောင်ကျော်လာမှာကျွန်တော် construction ကုမ္ပဏီတစ်ခုဖွင့်တာ။အော်ငါသားကကုမ္ပဏီပိုင်ရှင် engineer ကြီးကိုဒီမှာခဏလေးနေအန်ကော်ဖီပတ်ချလိုက်မယ်နော်အေးအေးပေါ့ပွဲနော်နာမည်ကဗီရာကြီးတဲ့အခုအင်္ဂလိပ်စာထမ်းမှာအကြောင်းဝင်လို့နေတယ်ကဲကော်ဖီတောက်ပါအောင်အန်တီကတော့သမီးအကြိုက်ကော်ဖီခါးခါးဖြောပေးနေကြဆိုတော့ဒါကော်ဖီခါးခါးမှာစိတ်ပါမလားကျမကတော့အမှမတန်ဘူးကျမမကြိုက်တဲ့ကော်ဖီခါးခါးကိုရှင်းကြလိုက်ပြီးတောင်းနေတယ်ဟာချက်ပါဟမ်ဟိုတောင်းကြည့်ရဲကြိုက်သွားသလားကျွန်တော်လည်းကော်ဖီခါးခါးပဲတောက်တတ်တာဟဲအဲ့ဒါဆိုတော့သမီးနဲ့အကြိုက်ချင်းတူနေပြန်ပြီရဲဘာလို့လဲဘာတိတိောက်လာရှာတာပါမင်းပါလို့လားငါဒီအိစီလာတယ်ကွာဒီကလပ်စီကလည်းငါတို့ကန်နေမှလုပ်ပြီးတော့တော့ဗီဒီယိုရက်ဒီမှာအလုပ်ပြန်လုပ်နေရောပြန်လိုက်ရောမမလိုက်တော့ကွာဒီကနေ့ချိန်တော့တော့ကြာနေတယ်ဗီဒီယိုခွင့်ပြုပါဟုတ်ကဲ့ကွာကျန်တော့ပါကျွန်တော်ကော်ဖီကားလေးပြန်ပြောင်းပြီးခေါ်ရတယ်။ဟုတ်။ဘာမှမရဲနဲ့ပြည့်။တင်းနေမှာဘောရအောင်ဆက်ပြနေမှာမဟုတ်ဘူး။ဟုတ်ပါ။ဒီတော့ဒီလိုတိုက်လဲထောက်ပြီးတော့အိမ်ပြောင်းသွားကြပြီ။ကျွန်တော်ဂျပန်ပြန်မြောက်ခဲ့တယ်။ဂျပန်သွားလေဘာသာလို့လဲ။ဘာဆက်တယ်ကောင်းတာနဲ့အဲ့မှာဘီတူကလည်းလိုရမယ်ဆိုတော့ကျွန်တော်စိတ်ဝင်စားပြီးသွားလို့ရတယ်။ကျွန်တော်စိတ်ဝင်စားလို့ဆိုပြီးတော့ကျင်ရတယ်။ရရအောင်ကျင်ပြီးပြောရတယ်။ကျွန်တော်တယောက်ဖြစ်နေတာ။အော်မိလို့ကမမီတော့ရှိတယ်နော်။မမီနဲ့ကျမနဲ့ဆိုတော့ဒီတိုင်းဘာမှမရောက်ပါဘူး။ကျွန်တော်ကုလုံးနေပြန်တယ်။ဒီပါ။ရရအခုကျင်ရတဲ့ကစင်နာတယ်။သူကတော့ကျမကိုစိတ်နာအောင်လုပ်ခဲ့တာပဲ။ဒါကျမကျမနားလို့မရသေးဘူး။ဒီရရခုချင်းဒီရတဲ့ကိုတန်းတားနေလို့ဆို။အသေးနှလုံးကတန်းတားနေရဆိုတိုင်းလေ။ဘုံနောက်ကတော့လက်မခံနိုင်တော့ပါဘူး။အခုတော့ကျမဘဝမှာဘဝပေါ်နဲ့ချစ်သူဆိုတာကိုခွဲခြားပြီးရွေးချယ်တတ်နေပါဘူးဒီဘဝမှာဖူးတည်သောငါရှုံးပေးရတော့မယ်ခင်မျက်ရှိလာများငါမြင်ခဲ့ရတဲ့အိမ်မက်ရဲ့ပိုင်းစာလေးတွေငါမျိုးလက်ထားသလိုဖြစ်မလာတော့ပါဘူးပူရီသာပူရီသာလာပါလေပါလို့ရှိတယ်သူစားလိုက်ငါမင်းမေးစရာရှိတော့
မင်းလေးလည်းကြောင်းလာတာအတိတ်ရောက်ကိုလာရှာလာဒါမှမဟုတ်မင်းပေရာကြီးကိုလိုက်ရှာလာငါသိကြတယ်မနိုင်ပြောရင်တော့ကွာအိုးရင်တော့ချီချောက်ခဲ့ဘူးတဲ့နေရာလေးကိုအမှတ်တရနဲ့လာကြည့်တယ်ဖီရဲအဲ့မှာရှိမယ်ဆိုငါမသိဘူးတော့မင်းနဲ့တွဲနေဆိုတော့ငါကြည့်တယ်မင်းခုချိန်ဒီပေရာကြီးကိုချင်းနေတော့အံ့ဩတယ်အံ့ဩစရာမဟုတ်ပါဘွာငါပေရာကြီးကိုဘယ်လောက်ထိချစ်တယ်ဆိုမင်းသိရမှာအေးမင်းကငါနဲ့ပေရာကြီးဖဲရဖဲရဖဲရကလေးကလာလို့တယ်မလို့တော့မင်းတို့နေရာကြောင်းကလုံးဝဝင်မပေါပေရာကြီးမင်းပိုင်နေပါလေငါလည်းပေရာကြီးလိုအချစ်ကိုတန်ဖိုးထားတယ်မင်းကချစ်သူအကျွမ်းမဲ့ယုံကြည်ရတဲ့လူမျိုးဒါလည်းအပြောတွဲကိုစဉ်းစားတာမဟုတ်ဘူး။အမျက်နိုးဆုံးနဲ့တစ်သက်လုံးလက်တွဲသွားဖို့ဒီမှာဆုံးဖြတ်တာ။ဟုတ်ပါပြီ။ဒီတိုင်းပဲကောင်။မင်းမြင်တဲ့အတိုင်းပဲလေ။ဒီတစ်ခေါက်တော့ဗီရာရဲ့ငေါ့ကိုအုံနှောင်းနဲ့စဉ်းစားဆုံးဖြတ်ပြီးလက်ခံနိုင်မယ်လို့မထင်ဘူး။ဟေးကော။မင်းတို့အိမ်မဲတော့မှပါလေ။ဟောဒီတော့ပြီ။တကယ်ရကိုနေนี่มันก้าวอยู่ก้าวมาเลยไม่รู้มันก้าวอยู่เลยฉันเอาซาติงานให้มาซาติงานไม่ด้วยนะไอ้เนี่ยเสียมาให้เผาไล่โดนไอ้เนี่ยไม่ก้าวเว้ยไอ้อย่างเนี่ยมาเล่นเนี่ยพอใส่หูดีล่ะไม่อ่ะอ๋อมันเนี่ยเผียไม่เหมือนนี่สรอกตางก็ซื้ออยู่เนี่ยโบบ้าไอ้ตามามีดีล่ะดิแอนเนี่ยจ้างคนอยู่ท่าถอดได้เหรอฉันยังใส่หูมาฉันปรมาเราดูมาท้าผู้เว้ยล่ะครับအော်မဟုတ်ဒါမကြည့်ပါဘူးခင်ဗျာပြန်ယူသွားပါယူလိုက်ပါဗျာကျွန်တော်စိတ်ချမ်းသာအောင်လုပ်လိုက်ပါခင်ဗျာနေ့လည်းယူထားလိုက်မယ်ဒီလိုလုပ်မယ်လေမနေ့ဖြန်ဘုံကြီးပွဲထဲမှာထည့်ပြီးပြုပေးမယ်ကိုဖိုးဒေသလည်းကုလို့ရအောင်ကောင်းလားရပါဗျာပြေးရည်ပေါ့ကဲအဲ့တော့ချောတခါရဲ့ဖိတ်လိုက်မယ်နော်မမေ့မွေးနေ့မနေ့ဖြန်မနေ့မှလုပ်မယ်အချိန်တော့အတိအကျမရှိပါဘူးအားတဲ့အချိန်လည်းလာလိုက်ပါဟုတ်ကဲ့ပါဗျာဘုံမွေးနေ့ပဲလုပ်တယ်ဆိုရင်လည်းလူတွေအများကြီးဖိတ်တာမဟုတ်ပါဘူးကိုရင်းနေတဲ့လူလေးတချို့ပါပဲလာပြအောင်လာခဲ့ပါနော်ဟုတ်သိကြကျေးဇူးပဲဟုတ်လားဟာတင်းကြီးတွေကလည်းပွားလို့ပါလားသားရဲ့ဘယ်တော့မှမလို့လက်ဆောင်ဖွားထားတော့မင်္ဂလာဆောင်တော့မှမလို့လားဒါမနဲ့ပြန်တော့မှမင်္ဂလာဆောင်ဘူးအလူတော့မှအလူတော့မှမကြရင်တော့မင်္ဂလာဆောင်ပြင်ဖြစ်လာအမလေးတော့ပါလေးတာဆောင်းအောင်လုပ်ခဲ့သားမှာမမီးကလေတာဝန်ကျင်ကျင်တာကြားလာပြီစိတ်ချပါဗျာစိတ်ချဟာမမီးကချူပါလောင်းလေးပဲလက်ဆွဲပြီးတော့အိမ်ပေါ်ခေါ်တင်ရတယ်မမီးကထမင်းမွက်ပြင်အားလုံးကျွေးဖို့အစင်းနဲ့စောင့်နေတော့မမီးကလေထမင်းမွက်ပြင်မှုလို့စောင့်နေပါဆိုလို့စောင့်နေတာဗာအရွယ်ရောက်ခရရပါနော်အခုချိန်ထိချွေးမလောင်းတခါမှမမီးရသေးဟဲမမီးကလေမမီးကတာမီးကျင်တာပြီးကတ်ချုပ်နေတာစိတ်ချမမီးဒီတခါတော့လုံးဝတည်ကြပါဘာမမီးဘက်ကလည်းအားလုံးကြွေးဖို့အစင်းနဲ့စောင့်အားလုံးပြင်ဆင်တာနော်စမ်းလာနေလိုက်လားအားနာလို့လားဝအောင်စမ်းနော်ဟုတ်ပါမယ်သမီးရေဒီမှာကွယ်အားနာလို့လားမသိအစားသိနေတာပဲနော်အဲ့ခါမှအောင်ကဲစားပါကွယ်အားနာကြလို့ပါဘူးနောက်ထပ်လည်းလာမယ့်လူရေမရှိတော့ဒီစိတ်တုံးလာမယ်သမီးကလည်းမမီးကမောင်ကိုကိုဖိတ်ထားသေးတာမောင်ကိုလည်းခုချိန်အထိမလာဘူးကလေးဘာဖြစ်နေလဲမသိပါဘူးမင်းကဒီချိန်ဆိုမလာတော့ပါဘူးอ๋อนี่แหละโบจุซี้มามองกูก็เตชาเผ็ดอ่ะตัวลาบะเม้หลุပြောတာဒီကလေးอ่ะလူကြီးကိုညာမဲမထင်ပါဘူးမောင်ကိုဆိုတာตาတို့อยู่เลยกွ่ तू อากิจောက်ไปดิมึงတို့ตัวเองจင်းๆဖြစ်နေมั้ยล่ะไม่ติฉันเนี่ยตั้นหลูเลยมาจ้าหูเนี่ยหึอยู่ก็หมวนเยไปกွ่ยังขึ้นหมูก้าวน่ะเว้ยอะคุณนี่ลายอตอเว้ยตาတို့เนี่ยไม่เสร็จไปอ่ะหึมีอะไร तू ไม่สวยเลยညှ่นเลยอ่ะบัวเพียงหลูကြီးเดียวก็ผิดตาแล้วไม่เจอมีปอง
လူကဘာလဲကျွေးလိုက်တော့ပေါ့လေ။ကြာ။မလူတော့မင်းဘူးတော့လား။မင်းဒီတော့မင်းစုရဲ့မွေးနေ့မှာသွားဝါးကြီးပြန်လာဆိုတာသိပါလား။မင်းဘယ်လိုလုပ်သေးလဲ။ဟမ်။ဘာလဲဖိတ်ထားတယ်။မင်းကွာအတိတ်ပဲမရှိတာ။မင်းကိုဖိတ်တာ။ဘေးရည်လား။လုံးဝမဖြစ်တာနော်။ဘေးရည်ဖိတ်တယ်ဆိုတော့ငါမင်းမပြောပါဘူး။တော်ပြစီတွေနဲ့ငါနဲ့ဘူဂျိုစီတွေမှာတူပြီးတော့ငါ့ကိုဖိလိုက်တာ။ဒါဆိုမင်းကမောက်ကိုလား။ဟေးမင်းငါတို့ကြားတယ်မဝင်ပါဘူးလို့မင်းဂတိပေးထားတာနော်။မင်းဂတိမဖြတ်နဲ့တော့ဟေး။ဘာဂတိမဖြစ်ပါဘူး။ဂတိမဖြစ်လို့ပေါ့တဲ့ကောင်နာမည်မေးတယ်။ဘာလဲလွယ်လွယ်နဲ့မောင်ကိုလို့ပဲဖြစ်လိုက်တာ။ဒဲတယ်မှမသိဘူးမသိဘူး။ဘောရငါ့ကိုကျေးဇူးတင်ပြီးတော့တွေ့မွေးနေကိုဖိတ်တာ။ဒဲတယ်နဲ့မောင်ကတယောက်တည်းဆိုတာ။မင်းမပြောရင်သူတို့သားမသိကြအကြောင်းမရှိဘူး။တွေ့မင်းစင်ပြတာ။ဘာပဲလို့လွတ်ပွားဆုံးအောင်ပါ။ချင်းရောကောင်းပါ။အင်းမင်းကြီးကတမျိုးပဲ။啊你们讲了其实这种样子没有很好听的啊松松木的苦已经散了没事了就没有理他没事的苦你来好不好好不好好ငါအခုဒီဗီရာကြီးကိုဖွင့်မပြောသေးပဲငါဖွင့်ပြောလိုက်ရင်ဗီရာကြီးကောင်လက်ခံမှာမလားရင်းလိုက်ရောဘာဖြစ်လို့ရလဲကျွန်တော်ကဒီမှာပေါ့မှာချစ်ကြောင့်ဘာဖြစ်ခဲ့လို့လဲဆိုတော့သိရပါမယ်အခုဒီကျွန်မကိုထပ်ခွင့်တောင်းနေတာဘာဖြစ်ဖြစ်စမဟုတ်ပါဘူးကျေနော်ကျွန်တော်လည်းမားခဲ့ဘူးပါ။ဘယ်တော့ပြီးခဲ့တာပြီးပါပြီ။ဒီနေ့လည်းကုနေတဲ့ဆာ။ကျေချစ်ခဲ့တာအားလုံးဒီပြင်ပြီးကျွန်တော်ရှင်မှာခင်ဗျားနည်းနည်းရှိနေတော့။ဒီလောက်ချင်းကြာရင်ကျွန်တော်ပြည်တိုင်းကိုချစ်ခဲ့တယ်။ကျွန်တော်ပြည်တိုင်းကိုမိုက်ဆိုင်ကျွန်တော်လည်းပြည်တိုင်းနားလေလိမ့်မယ်လို့ကျွန်တော်နင့်ပါဘယ်မင်းရောကျမကိုမောင်ကုန်းချင်ရုံနဲ့သဘောတူနေတာသင်္ဆန္ဒဘယ်လိုလဲပြတာမင်းဘယ်မင်းကျမကတော့ကျမဘက်မှာဒီချစ်ဆိုတာကြီးလူစုံတော့ပါမဖြစ်လို့လဲဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတစ်ခါလဲမှားခဲ့ပြီချစ်နဲ့ပတ်သက်ပြီးဆုံးဖြတ်တဲ့ကျမကိုဆုံးဖြတ်ချက်တွေကျွန်တော်ကမှကျွန်တော်ခရိုင်းရှင်နဲ့ကဘာဖြစ်နေဖြစ်နေကျွန်တော်နားလေခုနပြင်းနေပါချစ်လို့ပဲဖြစ်ဖြစ်ချစ်လို့ပဲဖြစ်ဖြစ်ဘဝမှာပေါကောင်းတယောက်တော့လိုအပ်တယ်အဲ့ဒီပေါကကျွန်တော်ဖြစ်ရတယ်ဒီခုဖြစ်နေပြေးချင်တော့မှချင်းယူပြီးလေးနဲ့စဉ်းစားပြီလူချင်းနေမျိုးဝင်ဖြစ်တယ်ဆက်ပြရင်းနာမှာလည်းရှိနေချင်း
东东的三毛全出来了呗，三毛太忙，三毛太。三毛没特别忙嘛，看一个三毛。ตรงนี้เช่นกันไปได้แต่จนเราอย่างนั้นเราอิงลิสถานะเสมาตรงนี้ได้ยังไงจิมาเนี่ยคุยอะไรกันยันเนี่ยติดใจมีสิ่งอ๋อเข้าละคุยได้ก็แค่จนเราจะเข้ามาเราไม่เบี้ยวบุบอะไรเดียวเรื่องมันสามีเข้ามาตรงนี้ไหนเนี่ยลูกค้าแกตรงนั้น เสมาตัวเองไปอยู่วันนี้ว่าจะกูจะจอดมาคุยเดียวไปเอาความเลยเสมาเดี๋ยวเรามาดูคู่เราต่อบ่แต่พี่เนี่ยจะมาก็ฟิวเว้ยข้ากันเลยดีกว่าเราดูต่อเสมาเองไม่ต่างกูเอ็มอาร์ดีตามมาเลยดีอันนี้ก็มีข้าไม่ต่างกันเลยอ่ะแกอาจจะเสมาแต่วันนั้นเดียวต่อไปนะเดี๋ยวเดี๋ยวเฮ้ยเจ้าเอ๊ะเดี๋ยวจะช่วยยังอยู่เลยเอ้ยลาบีลาบีเสมา ขนาดโอเคพี่ไอ้ผู้ดีสันจุดจันทร์เราไม่ได้ดีจันทร์เราไม่ได้ดีเลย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 จันทร์เราไม่
ောပြီးရှင်အရသာခံကြည်နဲ့နေကလာရေးလိုက်ရင်ရှင်အခုချိန်ထိအနံ့ယူခြင်းနဲ့စိတ်ရှိနေသေးတော့မယ်ဘူး ခုရစားခါတဲ့ချီလုံးချတော့လို့တာလို့ကျွန်တော်ကပေါ့မှာရန်နဲ့ချစ်တယ်သစ္စာလည်းရှိတယ်အာကုထတဲ့ရောက်တော့ပါကျမနဲ့ဖူတီစားကိုရှင်အောင်ပြလုပ်ပေးနေတာ။ရှင်တို့အချစ်ကိုကစားစရာတစ်ခုလို့သဘောထားတတ်တဲ့လူတယောက်ကိုကျမခုချိန်ထိမနာကြီးနိုင်မဲ့ချစ်နေမိတာဟာကျမရဲ့ဝတ်ကြွေးပဲပေါ့ကိုရဲတဲ့ရင်ကိုရဲတို့ concession လုပ်ငန်းတွေဆင်ပြေးရလားပြေးပါလေ။ဆန်ဒီပါခဏမှာဟုတ်ပြီ။အဲ့လုပ်တည်စင်ပြေဆိုတော့တော့တခြားလုပ်ငန်းတခုတိုးချက်လုပ်ပါလားကျမအရင်ရလေးပြေးချက်အကျိုးမျက်ရှိရတော့လုပ်ပါဟုတ်အကျိုးမျက်ရှိရမှာပေါ့အဲ့ဒီလောက်ကကိုရဲလိုက်ကျွမ်းကျင်ပြတာလုပ်ပါဘလို့လုပ်နေလဲအောင်သေးတယ်လို့ကိုကနှစ်နှစ်ကာကမချစ်ဖဲနဲ့အရွက်တိုက်ချင်တဲ့စိတ်တစ်ခုနဲ့ဖုတ်တေစာကိုလက်ထပ်ဖို့တမင်းမဆုံးဖြတ်တယ်။ကိုယ်ကိုမချစ်တော့တဲ့သူတယောက်ကိုအရွက်တိုက်မြင်။ तू ကဘာမှတုံ့လုံးမှာမဟုတ်ဘူး။နစ်နာစရာရှိရင်တမင်းလေးပဲနစ်နာမှာ။တမင်းမမိုက်ချင်မှနဲ့ကွယ်။တမင်းမိုက်ဖို့ဆုံးဖြတ်ပြီးပြီမမေ။ကိုသိတ်လူလားနေတယ်။ဖုတ်တေစာရဲ့ဇနီးဗေဒာကြီးကိုမြင်ရစီမယ်။အဲ့ဒီခါကြားမှာဗေဒာကြီးရဲ့တန်ဖိုးတွေကိုကိုနားလည်လာရစီမယ်။ဗီရာယူဆုံးရှုံးလိုက်ရလို့ယူချုံမရဖြစ်ရစီမယ်တသက်လုံးနောင်တရပြီကိုကိုကိုအပြစ်တင်နေစေရမယ်တချိန်ကသမီးရဲတိုက်ကိုချစ်ခဲ့လို့စိတ်ဆင်းရဲခဲ့ရပြီအခုရဲတိုက်ကိုအရွက်တိုက်ချင်တာနဲ့သူနဲ့ညီကိုတော်တဲ့ဖုတ်တေစာကိုမချစ်ဖဲနဲ့လက်ထပ်ဖို့ကြိုးစားနေပြန်မိမိအနေကတော့သမီးလေးကိုသူတို့ညီကိုနှောက်နဲ့လုံးဝမပတ်သက်စေချင်ဘူးခွေကိုကဗီရာကြီးကိုဖူတေစာရဲ့ဇနီးသိပ်ဖြစ်စေချင်နေတာကိုစန္နအတိုင်းဖူတေစာကိုလက်ထပ်လိုက်ရင်သူပြောမလားသိချင်လို့ပါတမီးရသဘောတူမယ်ဆိုရင်တမီးနဲ့တင့်တော်မဲ့လူကိုမမေကတွေ့ထားပြီမောင်ကိုကတမီးနဲ့မဆုံဘူးပြမယ်တမီးလေးကိုစိတ်ဝင်စားနေတယ်ဆိုတာမမေကသိပြီလားမောင်ကိုနဲ့သာဆိုရင်တမီးလေးကိုမင်းစိတ်ချမှတေးကြတယ်။တမီးလည်းစဉ်းစားပါလားကွယ်။တမီးကိုခွင့်လို့ပါမလဲ။တမီးဆုံးဖြတ်ပြီးပြီ။တမီးကိုပြင်နိုင်တော့မလား။တမီးကိုခွင့်လို့ပါမလဲ။
မင်းကလာသိစားတော့သမီးလေးဘယ်လိုဖြစ်ချင်လဲပြောသမီးဖြစ်ချင်တာအားလုံးစိတ်တိုင်းကြပြောမမစစ်စစ်လေးပါပေါ့သူများချက်ကိုပါစီရမင်းကတော့စိတ်အခြေကြီးမချဲ့ဘူးကွာအန်ဒီတို့ဒီအကုန်ကြမ်းမှာဆိုပါတယ်ဟောဖေရရလေဒီမင်္ဂလာဆောင်ဆိုတာတသက်မှာတစ်ခါပဲလို့ရတာအကုန်ကျင်တော့ကုန်ပါလေပြီးတော့ဒီမင်္ဂလာပွဲကဘေးကြီးတပွားလုံးမှာအမြဲအမှတ်နေရဖြစ်နေတယ်ဟုတ်လားမင်းနော်ဓာတ်ပေါ်တိုင်းဒီလိုမင်းကလေးမျိုးကတော့သမီးလေးနဲ့တန်ဖိုးညီတဲ့မင်္ဂလာအဆင့်တန်းမျိုးပဲဖြစ်စီရမှာဘောတိုင်းတာကြွတော်လေးမမစိတ်အေးသွားပါလေဒီကြောင့်အတွက်ကတော့စိတ်အေးရပါရဲတဲ့အတွဲပဲကြံတော့ဘယ်လူလူမျိုးနဲ့များဖူးစာဆုံးအောင်လည်းမသိပါဘူးကွာလူပါလေချစ်ကန်ချစ်ကန်သူ့အတွက်ဖီဖီစိတ်မအေးရမလေးဒီတခါရဲတိုက်ရွေးလာမယ်သူတို့သမီးလောင်းကလေဒီသမီးလေးကိုတာနိုင်ကြအောင်ဘာမှမရှိဘူးတာတော့လေဒီတခါရဲတိုက်ကိုအနိုင်ရပါပြီတာရေမရေမင်းမလဲဒီပြိုင်ချင်းဆိုင်ချင်းနဲ့စိတ်ကြီးခုလည်းဒီမပြောင်းသေးဘူးလားခလေးနေမှာတော့မအဲ့ဒီစိတ်ဓာတ်မျိုးမရှိကြတော့ပါဘူးကွာတော်စိစက်ပွဲနေဒီကောင်ဖုန်းဆက်နေတယ်တည်းဒီကောင်တော့အယံဝန်းတာပြောတာပဲအခုလည်းဒီကောင်ကိုတော့မှမော်ဒယ်လုံးဆောက်ဆရာရှိလို့တဲ့အဲခီးထွက်ဆရာရှိတယ်တော်တော်မင်္ဂလာပွဲတော့အမိပြန်လာမှာပြောတာပဲတော်တော်မဒီကောင်ကြီးကိုနှောက်လိုက်သေးတယ်မင်းလုံလို့ငါတို့မင်္ဂလာပွဲတဲ့ကောင်နှောက်လက်ဖွဲ့ရမယ်လို့မင်းနဲ့ဖန်ကလက်ထပ်ရတော့မယ်ငါလက်ထပ်မဲ့သူကိုငါတကယ်ချစ်ရလားကိုကိုရွတ်တိုက်ပြီးဖူတီစာကိုလက်ထပ်ဖို့ဆုံးဖြတ်တာဟာငါမှားသွားပြီလားမှားပါဘူးငါ့ကိုဖူတီစာသမီးအဖြစ်သူတလောက်တောင်မြင်ချင်တာသူမြင်ချင်တဲ့အတိုင်းမြင်ကိုမြင်စီရမယ်ငါ့ကိုဆုံးရှုံးလိုက်ရလို့ဝမ်းမနေတဲ့အပြင်သူကပြောချင်းပြောနေမှာပါဦးတီစာကိုလက်ထပ်ပြီးအဖြူစင်ဘွားကိုငါပြန်ရတော့မှာမဟုတ်ဘူးအဖြူဘွားရဲ့လက်လက်မှုကိုငါပြည့်ဝခံစားရမယ်ကိုရောငါ့ချစ်ကိုတမူထားခဲ့ဘူးသူတမူမထားပြီပဲငါချစ်ကိုတမူထားမယ်ငါသူ့ကိုချစ်ခဲ့တာတကယ်ကိုရင်ခုန်ပြီးချစ်ခဲ့ရတာသူ့ကိုအပြေပေးတော့ငါနဲ့တကယ်ကိုရင်နေခုန်ခဲ့ရတာသူ့ချိုက်တဲ့ကော်ဖီခါးကားကိုလိုက်တော့ပြီးငါအပြေပေးခဲ့တဲ့နေရာလေးကိုငါတမူထားမယ်ငါအချစ်ကိုငါကူယူရမယ်ဟုတ်တယ်အဲ့နေရာကိုငါသွားမယ ထားတိုင်းတော့တန့်တယ်စိတ်ကြံဖြစ်တော့ပါဒါပေမဲ့အာယုံကြောတွေထိခိုက်သွားတယ်ဆိုတော့လူနာဟာနေပြန်ကောင်းလာရင်တော့မှသမီးလေးသမီးလေးတော့လာသမီးရဲ့နည်းမလေးလေးပါလိမ့်ရမယ်ဆရာတော့မှဆိုတော့ဟာဘိန်းတက်ကလည်းထိုင်နေပဲသွားလာတော့ရှာလို့ရတော့မှာသမီးလေးပဲလောဘပြန်မကောင်းနိုင်တော့ဘူးလားသူကုသကံတားနေတယ်တော်မြင့်သမီးသမီးလေးပြန်မပြရလေမင်းသမီးလေးပြန်မပြရလေသမီးသာညသာဘယ်လိုသွားမလို့ဘယ်ကြီးစီတရင်သွားမလို့
ตาเลยดูซิงว่าซินเนี่ยตะคองไม่เอาเตะตาปีรายซิโอตั้วเสียไม่รู้หรอกค่ะนามียามามีตาเนี่ยปีรายซิเสร็จแล้วเพชรพี่หรอมล่ะป้าไอ้ทุกข์ที่จะเอาเลยป้าไอ้หนองอย่าไปตายไหนมาไม่ตายไอ้ตะเตลุงตาตู่พิสูจน์เนี่ยมาพบไอ้ไรดุขะยอมมาตาตาตู่ไม่สนุจริงว่ะตู่บลูเฉยเนี่ยไม่มาเพียตาตู่หน้ามาชื่อมั้ยลูกกริบีด่าล่ะเมียอ่ะไม่เอ้าแล่นเนี่ยยีด่าชี้แน่เพชรน่ะเมียตู่โหอยู่ไล่เย้ไต่อยู่ได้เมียอ่ะเมียเนี่ยตาเข้ามาบ่เย้ไต่กันเมียตะเตลุงอนัยกว่ามามามีไม่รู้ล่ะเองล่ะซองกฤษดาอารมณ์ซีซั่นพี่มาตารู้อคูโลเผ็ดไล่ได้เลยซื้ออารมณ์เมน่าเป็ดเสียเผ็ดกว่าบ่พุทธิดาเมียอ่ะไม่เอ๊ะแท้ตาตะนาจิฮะเมียไอ้นี่แม่งคลี้โอไม่อยู่หรอกไม่อยู่หรอกมัมมี่เหย่บ่มาเลยเมียขึ้นจ้อซ่าเราไม่คั่นไหลมูคุณรู้สึกวิญญาณนี้แม้แค่ไอ้เมลิตคู่นี้ก็ทอดทอดไล่จากอ๋อเฮียไอ้บัวโกซานามิมาကိုယ်လည်းဒီဟိုင်းနားလည်းပြောပါကွာဒီဟိုင်းကိုယ်ခွင့်မလုပ်နိုင်မုန်းသွားခဲ့လေကိုပေဒါကြီးရဲ့အမုန်းခြေနဲ့စွန်နဲ့ခံယူနေမှာကိုတေးစောใช่มาพี่อ่ะเลยไปได้เยจมไอ้กูดูกันแล้วก็ตีนี่ทีเนี้ยจองเนี่ยอกางนี่จริงป่ะไม่เข้าไม่เข้าตีไอ้กูโหพี่อ่ะตีมาแล้วไม่เก็งตีอ่ะไปได้อยู่ซ้อๆซิๆเปียกๆขึ้นมาซะไปได้ดีโหลขึ้นมาอ๋อไม่เข้าตีชินแล้วซะนะจมน้ําเลยตีอยู่เลยเมียนายไงนะไม่ต้อแกเนี่ยแล้วก็กูเย้ไรเนี่ยตุ้ยกูยายเนี่ยတွေ့ဟုတ်တယ်กูยายเนี่ยတွေ့တော့ဗီရရကျွန်တော်တကယ်မချစ်ဘူးလို့လည်းကြွေးကြော်လိုက်တော့ကျွန်တော်ရွံ့ဆန်ကြီးစိတ်သက်ဘူးကိစ္စလည်းခဲ့သိမကြပါဘူးရွံ့ဆန်ကြီးရဲ့သူချစ်သူနောက်ကောက်ကောက်ပေါ်လည်းနေရောက်ထွက်သွားကျွန်တော်ဘဝမှာတစ်ခါပဲချစ်ခဲ့ဘူးအဲ့ချစ်တဲ့အားလုံးဒီအရေးစမှာကျွန်တော်ထားခဲ့လိုက်တီးရုံနိုင်ငံရထွက်သွားလို့ဘေးရည်ကိုမပြောပြပြစ်ခဲ့တာပါတီးစိတ်မကောင်းပါဘူးဘေးရည်ရဲ့
same gum of Japanese. Kanjamasura, what you look and you are a mamma. A day one would you look at me by the cruel gum. Tomorrow, cool of Shadaro. Good little little Yagwe Yarabo. ตุ๊ดเตดติยะอะติชิงคุเปาะปะอะจาจมตุสิไต้ตวาจินะเวจมจีนะปะเรตุจมอะตะเกฉิเตซอราโอติยะละตะคุเรเนจมบัวหนีเปาะบาบีตะเกจมอะคุลุตะคิจาบัวเนโอตุเนทะมะซงเนมา ส่งเล่มส่งเล่มมาผมมาบอกว่าคุณไม่ไทยแต่ไม่รู้ว่าลูกไม่ไทยแต่มาเลยพี่ไปกูว่าเยอะเลยกูไปได้สิเปล่า ที่อะไรอารมณ์ไม่แปลกอย่าให้ปวดเลยครับไม่ใช่ไหนวะแต่ถ้าบอกรู้มาแบบนี้ไม่ใช่ไหนไม่กูยังไงบ้างก็เลยฉันเลยว่ามีอยู่กูยังไงไม่พบป่าวมีมังคุบะเอ๊ะ มังกูเนี่ยเยไรหาเตี่ยวแท้เว้ยสรุปมิมิติเลยอ่ะรอตะมี้หลูเว้ยอ้าวอ้วนตัวมังเยไรกะตะมี้โหเล็ดแทบไปยะดีหลูมิมิสีมาคว่นปันน่ะจาบิตะมี้ซี้ยงกะซินบิตะละหลอกกะพอมิมิอ่ะตะมี้เลใส่ดีเนี่ยขณะส่องมาสรุปทุกข์เนี่ยส่องเนี่ยอ่ะมิมิเปียวแกบุบะเด้มังกูเนี่ยสรุปตะมี้โหมิมิใส่ฉะเลยโอเค ตาเนี่ยตะมิ้วเสร็จไปซวยนุ้ยจ๋าดีดีนะดูเองเนี่ยป่ะดีไรบ่มาตอบเลยกูอ่ะยังเปียวแล้ววะดีไรเนี่ยกูโดมาทิ้งมาไปเปลี่ยนส่งไล่ตาดูซะบ่รู้เปลี่ยนด้วยดิ ใช่ไหมคุณจะเป็นใช่ไหมจมูกเล็กๆก็เป็นรูปว่ามันเป็นจมูกว่าคุณหลุดเส้นนี้ใช่ไหมเขาอุ้มมาเลยใส่หมวกเองจ้าจมูกเตี้ยเตี้ยยืนอย่างนี้ปีกอะไรเนี่ยจมูกมันน้ำเชื่อมเลยกูว่าแกจะปิดดูแล้วมีตัวพิเศษ คุณเล็กท่านเจ้ามีมั้ยไม่ใช่ไหนใช่ไหมตัวมันเล็กท่านเราไม่ใช่ไหนตัวเจ้าครับใช่ไหมตัวมีเช่นนั้นตัวมันเล็กท่านเราไม่ใช่ไหนเช่นนั้นมั้งใช่ไหมตัวมันน้ำเชื่อมันเลยอ๋อเด็กเฮ้ยกูไม่จริงจริงหรอกมองเลย พี่ได้เยอะวะไอ้กูไม่น่ะไม่มีเงินหรอกไม่ตื่นจริงหรอกพี่ได้ไอ้กูไม่น่ะไม่มีเงินไม่ตื่นจริงสุดยอดดีเนี่ยใส่ไม่มีเงินเสียอย่างไอ้กูรู้สึกกันมา เยไรสุดแล้วก็ลงให้ได้กูนี่หลอกกระเดะอ่ะบีดายิก็ซ้อๆเมี้ยๆฉิกเข้าเลยสัวชုံท้าเลยกูบ่ละ
တာလဲကိုမလောက်နဲ့မလောက်နဲ့မလောက်နဲ့ကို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 မလောက်နဲ့ဒီအကိုချစ်ပါလေကိုရဲ့ဒီအကိုမယုံရဲလို့ပြောလိုက်တာဒီမောင်ကြီးကလေကိုရဲ့ကိုသာတခုဖြစ်ဒီအကြီးလည်းအသက်ရှင်ပြီးမနေချင်တော့ကိုရဲ့မိအကိုချစ်ပါလေပြေးရခဲ့ပြောပါမနေမောင်မဖြစ်ဘာမဖြစ်ဒါလည်းကြည့်တော့ကျူလေဒီအရင်တကယ်ဖြစ်လာအဲ့ကျတော့ကောင်းပါတော့ဒီအိမ်ကနားလိုက်တာကိုရေဘယ်လိုလဲကောင်းတာလည်းမသိဘူးချစ်တော့ကအဲ့တော့ဘာမှချစ်တဲ့စိတ်ကြောင့်မလို့ကောင်းပါလားဒီလိုရဲ့ကိုကိုမသိပြကော်ဗီရဲ့စိတ်ကအလုံးသိပြီဟိုးရင်ကလည်းမခဲကိုတကယ်ဖြစ်ဘာမှမသာဘူးလားမေကိုကဗီရာကြီးဘဝအတွက်မဲ့လို့မဆုံးနိုင်တဲ့အိမ်မက်ရှိတဲ့ကူပါအဲ့အိမ်မက်ရှိရဲ့ပိုင်းစားလေးတစ်ခုရရင်တော့ဗီရာကြီးကဝမ်းသာချင်လန်းနေရအိမ်မက်တစ်ခုလုံးပိုင်ရတာစင်နာလို့လေဘယ်ရည်ရင်ခုနနားထောင်ကြည့်ပါဟုတ်မင်းတို့ချင်းလေဟလာဘာမလဲဟုတ်